ကျေးဇူးတော်ထူးချီးမွမ်းပါတယ်ဒီနေ့ကျွန်တော်တို့အောက်တိုဘာလ18ရက်နေ့ဖြစ်တဲ့ကျွန်တော်တို့ဒီမြန်မာနိုင်ငံနဲ့ပြောင်းစံတရင်ကျွတ်ဖြစ်ဖို့ရန်3ရက်ပဲလိုတော့တယ်။နေ့ဖြန်တစ်ပတ်ခါအောက်တိုဘာလ20ရက်နေ့စဉ်တရင်ကျွတ်လပြည့်နေ့ဖြစ်သွားပြီ။တရင်ကျွတ်လပြည့်မြန်မာနိုင်ငံမှာတော့တရင်ကျွတ်လပြည့်ကတော့ခါတိုင်းနှစ်တွေမှာတော့အင်မတန်မှအံ့ဩစရာကောင်းတဲ့နော်တရင်ကျွတ်တဲ့နေ့ပေါ့နော်။တိုင်းသူပြည်သားများရဲ့စီးပွားရေးအလုံးစုံပွင့်ထွက်တဲ့နေ့ပေါ့။ဆိုတော့အိမ်ရောင်းတဲ့လူကလည်းရောင်းဖို့ပွင့်ထွက်မယ်။နောက်ပြီးတော့ရောင်းဝယ်လုပ်တဲ့လူတွေလည်းပွင့်ထွက်မယ်အိမ်ထောင်ကြမဲ့လူလည်းပွင့်ထွက်မယ်ခရီးသွားမဲ့လူလည်းပွင့်ထွက်မယ်ကျွန်တော်တို့မြန်မာနိုင်ငံမှာတော့ဒီသတင်းကျွတ်နေရစပြီးတော့တစ်နှစ်လုံးလာမဲ့နှစ်တကြံထီပေါ့တကြံထီကတို့ကဘယ်အားရမစိုးနော်ပွင့်ပွင့်လင်းလင်းလုပ်မယ်ဆိုတော့မိုးတားရွာတော့ connection ကြနေတယ်ဒါပေမဲ့ဒီနေ့တော့သတင်းကျွတ်ခါနေပြီဆိုတော့နောက်ပတ်စံတော့မကြတော့ပါဘူးမိုးနောက်ဆုံးရတော့ဖြစ်မှာပါဆိုတော့ကျွန်တော်တို့ခုဒီသတင်းကျွတ်မတိုင်ခင်3ရက်လို့မှာကျွန်တော်တို့ကတော့တစ်နှစ်လုံးကျွတ်တာပဲလေကျွန်တော်ကတော့နော်တခင်ခရစ်ကျေးဇူးတော်ကြောင့်တစ်နှစ်လုံးကျွတ်တယ်ဒါပေမဲ့တခင်ခရစ်တော်ကျေးဇူးတော်ကိုလက်မခံသေးတဲ့လူတွေကတော့နော်ဝါရင်း3လလည်းမကျွတ်နိုင်ဘူးပေါ့နော်ဝါရင်း3လမှာအခက်အခဲပေါင်းများဆိုတော့သူတို့ရင်ဆိုင်ရတယ်သူတို့ပြဿနာကြုံရင်လည်းသူတို့မဖြေရှင်းရဲဘူးနော်အိမ်ရောင်းဖို့ရှိရင်လည်းမရောင်းရဲဘူးဝယ်ဖို့ရှိရင်လည်းမဝယ်ရဲဘူးစီးပွားရေးစာချုပ်ချုပ်မယ်ဆိုလည်းမချုပ်ရဲဘူးအိမ်ထောင်ကြမယ်ဆိုလည်းမကြရဲဘူးပေါ့နော်သူတို့ကနော်ဝါရင်းမှာသူတို့ကအကုန်လုံးသူတို့ကမလုပ်ရဲဘူးပေါ့နော်ကြောက်တာပေါ့ဒါပေမဲ့ဒီနေ့ကျွန်တော်တို့ဒီနေ့အခုဒီနေ့သက်သေခံမဲ့အရာပါလဲဆိုလို့ရှင်အရင်ဘက်ကကျွန်တော်စတင်ပြီးတော့မိတ်ဆက်လာပါပြီဘယ်လိုမိတ်ဆက်တယ်လဲဆိုတော့ I have much more to say to you တင်တော့ငါပြောစရာအများကြီးရှိသေးတယ် more than you can now bear တင်တော့အခုချိန်မှာလက်မခံနိုင်တဲ့အရာတွေအများကြီးကြံသေးတယ်ဆိုတော့လက်မခံနိုင်တဲ့အရာတွေအများကြီးကြံသေးတယ်ဆိုတော့အရင်ဘက်ကစပြီးတော့မိတ်ဆက်တယ်ဒီနေ့မှာတော့လက်မခံနိုင်တဲ့အရာအများကြီးကြံတယ်ဆိုတော့ဒီနေ့တော့တစ်ခုပြောကြည့်မယ်တင်တော့ရည်နဲ့တန်ရှင်းတော့ဝင်တော့လည်းမမွေးရင်ဖျားသခင်နိုင်တော့ဝင်လို့ရမှာမဟုတ်ဘူးတဲ့ဆိုတော့ကျွန်တော်တို့လက်ခံနိုင်မလားလက်မခံနိုင်ဘူးเนาะဆိုတော့ကိုရောပြောတယ်လက်မခံနိုင်တဲ့အရာအများကြီးကြံသေးတယ်ကျွန်တော်ဆိုရင်အခုလက်မခံနိုင်တဲ့အရာအများကြီးကြံတာကိုလက်ခံလာတဲ့ခါမှာအံ့ဩပွဲအများကြီးတွေ့တယ်ကျွန်တော်တွေ့တဲ့အံ့ဩပွဲတွေပြောကြည့်မယ်နော်နံပါတ်1နာခံခြင်းကိုစတွေ့လာတယ်ကျွန်တော်ကမွေးကလေးကငယ်ကလေးကမနာခံခြင်းဘူးနော်အဖေမိကိုလည်းမနာခံခြင်းဘူးကျောင်းဆရာတွေကိုလည်းမနာခံခြင်းဘူးအလုပ်ရှင်တွေကိုလည်းမနာခံခြင်းဘူးကျွန်တော်ကိုနော်အတန်ပြင်းနဲ့အတန်မာနဲ့ပြောတဲ့လူတိုင်းကိုမနာခံခြင်းဘူးဒါပေမဲ့ကျွန်တော်ဘာနာခံကြကျွန်တော်ပြောင်းလေးနဲ့ချော့တဲ့လူတွေကိုနာခံခြင်းနဲ့ဒါပေမဲ့ချော့တဲ့လူမဟုတ်တဲ့လူတွေအားလုံးကိုမနာခံခြင်းဘူးဆိုတော့ဘာဖြစ်လဲလောကမှာချော့တဲ့လူက1ယောက်ရှိရင်မချော့တဲ့လူက10ယောက်ကျွန်တော်ကြုံတွေ့ခဲ့တဲ့တွေ့တာမနော်ကျွန်တော် born again ဖြစ်တာနော်ဒုတိယတစ်ဖန်မွေးဖွားတာအခုဘယ်နှစ်ရှိပြီလဲဆိုတော့1990နှစ်ဆိုတော့49နှစ်ရှိပြီပေါ့49နှစ် born again ဖြစ်တာ49နှစ်တွင်းမှာကျွန်တော်ချော့ပြီးတော့မော့ပြီးတော့မေတ္တာနဲ့နော်စကားပြောတဲ့လူက1ယောက်ရှိရင်ကြမ်းတမ်းစွာနဲ့အပေါ်စီးနဲ့နော်ငေါ့တဲ့လူက9ယောက်အများကြီးရှိတယ်ဆိုတော့ကျွန်တော်က9ယောက်ကိုမနာခံချင်ဘူး1ယောက်ကိုတော့နာခံချင်တယ်ပေါ့နာခံချင်ဒါပေမဲ့ဒီနေ့ကိုတော့ပြောတယ်တင်တော့ငါပြောစရာအများကြီးရှိသေးတယ်တင်တော့လက်ခံနိုင်မှာမဟုတ်ဘူးတဲ့ဆိုတော့ကျွန်တော်အဲ့ဒါကိုသဘောပေါက်လာတဲ့ခါမှာအဲ့ဒါသဘောပေါက်လာတာခုပဲနှစ်ရှိဆိုတော့29နှစ်ရှိပြီ29နှစ် born again ဖြစ်ပြီးတော့အနှစ်20ကြာမှနော်ကျွန်တော်တရားသဘောပေါက်တော့ဆိုနှစ်20လုံးလုံးကတော့ born again ဖြစ်ပြီးတော့နှစ်20လုံးလုံးကတော့နော်မပြောင်းလဲချင်သေးဘူးမပြောင်းလဲချင်ဘာလို့မပြောင်းလဲချင်ဆိုတော့ပြောင်းလဲဖို့ရန်မိတ်ဆက်ပေးတဲ့လူတွေကကျွန်တော်ကိုနားလဲတဲ့အထိပဲမိတ်ဆက်ပေးတဲ့သဘောပေါ့ကျွန်တော်နားမလဲဘူးအခုနားလဲလာတဲ့ခါနှစ်ပေါင်း30ပြည့်ဖို့ရန်တစ်နှစ်ပဲလို့တော့နော်တစ်နှစ်ပဲလို့ဆိုတော့ born again ဖြစ်ပြီးတော့နားမလဲခင်နှစ်20နဲ့နားလဲပြီးနှစ်30နားမလဲခင်နှစ်20မှာနော်1989ခုနှစ်မှာနော် born again ဖြစ်တယ်ဒုတိယတစ်ဖန်မွေးဖွားတယ်1989ခုနှစ်ကနေ1980နှစ်1990နှစ်20တွင်းမှာကျွန်တော်ဘယ်လိုမြင်တယ်လဲဆိုတော့ခရစ်တော်မြန်ကြောက်ပြီးတော့ကောင်းမြန်ရောက်ရင်ကောင်းမယ်ကဘာကြီးကပျော်စရာမကောင်းဘူးနော်ကဘာမှာတက်ရှင်တယ်ဘာကျိုးမှမရှိဘူးခရစ်တော်အမြန်ကြောက်ရင်ကောင်းမယ်မြန်ကြောက်ပြီးတော့ကောင်းမယ်အကုန်လုံးတက်ရင်ကောင်းမယ်ဒါပဲစဉ်းစားတယ်ဆိုတော့
နှစ်20လုံးနော်ခရစ်တော်ကြွမယ်ဆိုတော့ကျွန်တော်ကကောင်းကင်တက်ဖို့ပဲစဉ်းစားတယ်လောကမှာမနေချင်တော့မကောင်းဘူးလောကကြီးကဘာမှပျော်စရာမကောင်းစိတ်တိုင်းလည်းမကြောက်ဘူးလူတိုင်းကလည်းကျွန်တော်မကြိုက်ဘူးအဲ့ဒါပထမဘောနကံဖြစ်ဖြစ်နှစ်20 1990မှာနော်ကျေးဇူးတော်ကြောင့်အစာရှောင်ဆုတောင်းခြင်းနဲ့အစာရှောင်ခြင်းကိုနားလည်လာပြီးတော့အရင်ဘက်ကဟောတဲ့ဟာပေါ့နော်အစာရှောင်ခြင်းနဲ့ဆုတောင်းခြင်းနဲ့အစာရှောင်ခြင်းမှလွဲ၍ကျန်တဲ့အရာအလုံးကမရနိုင်ဘူးတဲ့။ဘာမရနိုင်ဆိုတော့မဖြစ်နိုင်တာမရှိဘူးဆိုတော့မရနိုင်ဘူး။ So ဆုတောင်းခြင်းနဲ့အစာရှောင်ခြင်းဘာကိုသွားရနိုင်ဆိုတော့မဖြစ်နိုင်တာမရှိဘူးဆိုတော့သွားရနိုင်တယ်။ကျွန်တော်တို့ရဲ့ရှေ့မှာမဖြစ်နိုင်တာမရှိဘူးဆိုတော့ဆုတောင်းခြင်းနဲ့အစာရှောင်ခြင်းအပြည့်ရနိုင်တယ်။ဒါပေမဲ့ဆုတောင်းခြင်းနဲ့အစာရှောင်ခြင်းမလုပ်ရင်မပေးဆက်ရင်ဘာမှလို့ပြောမစင်တော့မဆုံးဖြတ်ရင်ကျွန်တော်နည်းနည်းစကလုံးသုံးမယ်နော်အဋိဋ္ဌံမပြုတ်ရင်အဋိဋ္ဌံအခုမြန်မာဗုဒ္ဓဘာသာညီကိုရီးယားဘာလို့ဆိုတော့ပါရမီ10ပါးထဲမှာလည်းအဋိဋ္ဌံပါရမီဟာတကူကြီးတယ်ကျွန်တော်ဗုဒ္ဓဘာသာညီကိုရီးကိုတို့တွန်တင်ဆုံးမချက်တအားကောင်းတော့ဘာလို့တကယ်နားလေတဲ့လူတွေကမြန်မာနိုင်ငံကိုတို့ကမေတ္တာပေးနိုင်တယ်မေတ္တာမျှနိုင်တယ်တို့ကဘာလဲမေတ္တာပို့နိုင်တာပေါ့မေတ္တာပို့နိုင်တယ်ဒါပေမဲ့နားမလည်တဲ့လူတွေကတော့တယောက်တော့တတ်ကြတာပဲလေပြစ်ကြတာပဲတတ်ကြတာပဲနော်တတ်မဲ့ပြစ်မဲ့ဖြတ်မဲ့စီးမဲ့နော်ကျူပင်ခောက်ကျုံငုံမကြံအဲ့ဒါနားမလည်တဲ့လူတွေနားလည်တဲ့လူတွေကြတော့မေတ္တာပို့ကြတယ်ကျူပင်ခောက်ကျုံငုံမကြံဆိုတာနားမလည်တော့သူများနားလည်တဲ့လူတွေကြတော့အဋိဋ္ဌံပါရမီသူတို့ဘာလဲကြွဲလဲအဋိဋ္ဌံပါရမီဆိုတာတဲ့နော်မေတ္တာပါရမီကိုပံ့ပိုးတယ်တဲ့မေတ္တာပါရမီမှာအဋိဋ္ဌံပါရမီပါလာရင်မဖြစ်နိုင်တာမရှိဘူးတဲ့သူတို့လဲကြည်စမ်းအော်စီရကောင်းနော်လိလာတဲ့လူကတော့မှအဲ့လောက်သဘောပေါက်တယ်ကျွန်တော်တို့ကရှင်းပြခံတဲ့လူကသဘောမပေါက်ဘူးကျွန်တော်တို့ကြတော့မိုးနမင်းအနန္တဖရာသခင်ခမည်းတော်ရှင်းပြတယ်သူတို့ကြတော့ရှင်းပြလို့မဟုတ်ဘူးနဲ့ဗုဒ္ဓမြတ်စွာဘုရားလေးတင်ချင်တဲ့ကဘာတင်လိလာပြီးမှတွေ့ရှိတယ်စဗုဒ္ဓကတော့လိလာပြီးတော့တွေ့ရှိတယ်ပါရမီနဲ့တွားပြီးတော့တွားတွေ့တယ်ကျွန်တော်တို့ကျတော့ပါရမီနဲ့တွားတွေ့တာမဟုတ်ရှင်းပြခြင်းခံရတယ်ရှင်းပြတော့နားမလည်ရင်လက်မခံရင်သဘောမပေါက်ရင်အဲ့ဒါပြောချင်တာတင်တော့ငါပြောပြမယ်တဲ့ပြောပြစရာများရှိတယ်တဲ့တင်တော့လက်ခံနိုင်မှာမဟုတ်ဘူးကျွန်တော်တို့ကျတော့သဘောပေါက်ပြီးသားလူကပြောပြမှာဖန်ဆင်းရှင်ပြောပြမှာအခုဘာသာရေးတွေကျတော့ဖန်ဆင်းရှင်ပြောပြတာမဟုတ်ဘဲနဲ့ဖန်ဆင်းရှင်ရဲ့ပါရမီဖန်ဆင်းရှင်ရဲ့ဓမ္မကိုတို့ကလိလာပြီးမှအနနာခံပြီးမှဆွလွတ်ပြီးမှပါရမီရမှတို့ကစခုလို့ရတယ်နားလေလာတာပေါ့ဆိုတော့ဒိဋ္ဌံပါရမီတဲ့ဒိဋ္ဌံပါရမီဆိုတာဆုံးဖြတ်နိုင်မှဆိုတော့1990နှစ်မှာအစာရှောင်ဆုတောင်းသဘောပေါက်လာတော့ဘာဖြစ်သွားလဲတန်ရှင်းတော်ဝင်တော့ရှင်းပြတာကိုအဋိဋ္ဌံပြုလိုက်တယ်အဋိဋ္ဌံပြုဆိုတာလေဆုံးဖြတ်ချက်ချလိုက်တယ်အဋိဋ္ဌံပြုရဆိုတာဆုံးဖြတ်ချက်တာကိုခေါ်တာအဋိဋ္ဌံဆိုတာဆုံးဖြတ်တယ်အဲ့ဒါအဋိဋ္ဌံခေါ်တယ်နော်အဋိဋ္ဌံပြုလိုက်ပြီးတော့ဆုံးဖြတ်ချက်ချလိုက်ပြီးတော့ကျွန်တော်လက်ခံတယ်ကျွန်တော်ယုံတယ်ဆိုတော့ဆုံးဖြတ်ချက်လိုက်တာဆိုတော့ကျွန်တော်အဲ့လိုဆုံးဖြတ်ချက်လိုက်တာဒီလေးပြောကြည့်မယ်နာခံခြင်းကိုသဘောစပေါက်တော့1990နှစ်မှာနာခံမယ်လို့ဆုံးဖြတ်လိုက်တယ်အခုနာခံမယ်လို့ဆုံးဖြတ်တာ29နှစ်ကျွန်တော်လူသားတွေကနာခံတယ်ဆိုတော့သူတို့ကလှုပ်ချင်းနဲ့တအားစိတ်ဝင်စားတယ်ဆရာကျွန်တော်နာခံရင်ဘာလုပ်ရမလဲတဲ့ကျွန်တော်မေးကြတယ်နော်ဆရာကြီးကျွန်တော်နာခံရင်ဘာလုပ်မလဲတဲ့ကျွန်တော်ပြောတယ်လှုပ်ချင်းနဲ့မစနဲ့အဋိဋ္ဌံနဲ့စဟုတ်ပြီနော်နာခံတာကိုဘာလုပ်မလဲလို့မစဉ်းစားနဲ့ဘာဆုံးဖြတ်ရမလဲလို့စဉ်းစားအဋိဋ္ဌံပြုကျွန်တော်နာခံမယ်လို့အဋိဋ္ဌံပြုဘာလုပ်မလဲလို့တစ်ချက်မစနဲ့ဆိုတော့မိဘကသားသမီးနဲ့သားသမီးကမိဘကိုအဖေမေဘာလုပ်ရမလဲလို့တောင်းမမေးနဲ့အဖေနဲ့မေကိုကျွန်တော်နာခံမယ်လို့တိဋ္ဌံပြုနာခံမယ်လို့တိဋ္ဌံပြုရင်အဖေနဲ့မေကနေပြီးတော့ခိုင်းလာလိမ့်မယ်ခိုင်းလာတဲ့ခါမှာနာခံဖို့ပဲအတိဋ္ဌံပြုထားရင်ခိုင်းလာတာနဲ့ ready ဖြစ်ရင်နာခံဖို့ပဲဒါပေမဲ့မခိုင်းခင်မှာဘာလုပ်ရမလဲလို့တောင်းမိတာအဲ့ဒါတတ်ဆိုအဖေမေဘာလို့မလဲဆိုဖေမနေပြီးအော်မလုပ်ဆရာမရှိဘူးပြောရင်အော်
ပြီးအဲ့လိုကျွန်တော်တို့ကနော်လှုပ်ဖို့ပဲစဉ်းစားပြီးတော့နော်ဖြစ်ဖို့ပဲကိုမစဉ်းစားဘူးအဖေနဲ့မြတ်ကျွန်တော်လှုပ်စေချင်တာမရှိဘူးဒါပေမဲ့ဖြစ်စေချင်တာအများကြီးရှိတယ်ဘာဖြစ်စေချင်တယ်နာခံသူဖြစ်စေချင်တယ်ဆိုတော့1990နှစ်မှာအဖခမီးတော်ကကျွန်တော်ကိုနာခံသူဖြစ်စေချင်တာတိလိုက်တာနဲ့နာခံမဲလို့အဋ္ဌံပြုတ်လိုက်တယ်ဆုံးဖြတ်လိုက်အခု29နှစ်ရောက်လာပြီဆရာဘာလုပ်တယ်လဲလို့မေးကြည့်ပါလားကျွန်တော်ကဘာမှလုပ်တော့မဟုတ်ဘူးဘာလုပ်လဲနာခံမဲလို့ဆုံးဖြတ်လေကောင်းကြီးရလေနာခံမဲလို့ဆုံးဖြတ်လေကောင်းကြီးရလေအခုတော့သဘောပေါက်သွားပြီဘယ်လိုပြောလဲတခါနာခံမဲလို့ဆုံးဖြတ်ရင်ကောင်းကြီးရတာချက်ချင်းသိတယ်တခါနာခံမဲလို့ဆုံးဖြတ်ရင်ကောင်းကြီးရတာချက်ချင်းသိတယ်ဆိုတော့နာခံမဲလို့ဆုံးဖြတ်တာ10ခါအခါ20အခါ3ခါအခါ30အခါ100ဖြစ်လာရင်ကောင်းကြီးတွေအခါ100ခါနဲ့အခုတော့အခါ1000နာခံမဲလို့ဆုံးဖြတ်လာရင်အခါ1000ကောင်းကြီးရတဲ့ခါမှာတော့နော်တခုပြီးတခုရတာမဟုတ်တော့ဘူး link ဖြစ်တယ်အဲ့ဒါရပါလေနာခံမဲလို့ဆုံးဖြတ်တဲ့ຢာတွေကနော်ညောင်ပင်ရဲ့အမြင့်လို့တွဲပြီးတော့ချိတ်ပြီးတော့ဘလို့မှဖြတ်လို့မရတဲ့ဒီခိုင်ခံသွားတယ်အဲ့ဒါကိုတွေ့ခွင့်ရတယ်ဆိုတော့ခုနပြောတဲ့ဟာလေးပြောင်းလဲစေချင်တယ်ကျွန်တော်တို့ပြောင်းလဲစေချင်တယ်ဘာလို့စေတယ်လို့အလုပ်ခိုင်းချင်တာမဟုတ်ဘူးပြောင်းလဲစေချင်တာနော်နာခံမခံနာခံတော့သူဘဝနေပြီးတော့နာခံတော့ဘဝသူပြောင်းလဲစေချင်တယ်နောက်တစ်ခါကျတော့ဆန်းတက်ပြီးတော့တွေ့လာတယ်ပါလေနှိမ့်ချပါလို့ချမ်းသာမှာအမြဲတမ်းတို့ပြောတယ်ကျွန်တော်ဘောနကန်ဖြစ်ပြီးနှစ်20တွေမှာနှိမ့်ချတာလုံးဝမဖြစ်နိုင်ဘူးဒါမဖြစ်နိုင်ဘူးလို့အမြဲတမ်းပြောတယ်နော်သွားနှိမ့်ချကြည့်တယ်မအောင်မြင်ဘူးသွားနှိမ့်ချကြည့်တယ်မအောင်မြင်ဘူးသွားနှိမ့်ချကြည့်တယ်မအောင်မြင်တဲ့ခါကျတော့မဖြစ်နိုင်ဘူးလို့ပြောလိုက်တယ်အခုတော့သဘောပေါက်သွားပြီအဲ့လိုလှုပ်ရှားမလို့ဘူးနှိမ့်ချမယ်လို့အဋ္ဌံပြုရတယ်ကျွန်တော်နှိမ့်ချမယ်လို့အဋ္ဌံပြုရတယ်အဋ္ဌံပြုလိုက်တာတပြန်နဲ့နှိမ့်ချเสียလာလို့ရှင်လှုပ်ရှားမလို့တော့ဘူးနိုင်ပြီးသားဘာလို့လဲတိထားပြီဆိုတော့ပြုံးပြရုံပဲလေအဲ့ဒါတက်ချိုးဆဆမလို့တော့နော်အဲ့လိုနှိမ့်ချခြင်းကိုတစ်ခါနှိမ့်ချလေတစ်ခါကောင်းကြီးရလေတစ်ခါနှိမ့်ချလေတစ်ခါကောင်းကြီးရလေလောက်လာတော့အခုအခါ100အခါ1000ဖြစ်လာတော့အခုတော့အခါ1000ဆိုအချိန်များလေဗာလေအခုခေတ်စကားလေးပြောကြည့်မှာ network ခေါ်တာပေါ့ကွန်ရက်များလေအခုတော့လူငယ်တွေကတော့ network တဲ့နော်ကွန်ပျူတာခက် IT ခက်ရောက်လာတဲ့ခါမှာသူက network တဲ့ network ဆိုတာဆိုကွန်ရက်တဲ့ကွန်ရက်ဆိုတာလေတခုနဲ့တခုချိတ်ဆက်ပြီးတော့ကျေပြန့်သွားတာဆိုတော့ဘယ်နေရာမှာချိတ်ဆက်ရှင်းမှန်းကိုမသိတော့အဲ့လိုပဲနိုင်ငံတော်မှာကောင်းကြီးရတယ်လို့ဘယ်ကနေကောင်းကြီးဆက်ရဆိုလူတွေကဖမ်းလို့မရတော့နိုင်ငံတော်မှာဝင်ပြီးတော့ဖျားကောင်းကြီးရတဲ့လူတွေအဖေရဲ့ကောင်းကြီးရတဲ့လူတွေကနော်ဒီနေ့စီးပွားရေးလုပ်တဲ့လူတွေကဘယ်လိုနည်းနဲ့မှအဆနာရှာလို့မရအောင်ဟာဒီလူကဘယ်မှာတောင်းပြီးတော့စီးပွားကောင်းကြီးတော့ဘယ်စီးပွားရေးမှာတောင်းမြင်တယ်ဘယ်အကွက်တော့လိုက်လို့မရဘူးလေလိုက်လို့မရတော့နံပါတ်3ခွင့်လွှတ်ဖို့ကြိုးစားကြည့်တယ်1989ခုနှစ်1990နှစ်ပေါင်း20ကြိုးစားတယ်မရဘူးခွင့်လွှတ်ကြည့်တယ်မရဘူးခွင့်လွှတ်ကြည့်တယ်မရဘူးခွင့်လွှတ်ကြည့်တယ်မရဆိုခွင့်လွှတ်တာမရဘူးဆိုတည်သွားပြီဒါမဖြစ်နိုင်ဘူးအခုတော့ဘာလုပ်ရမလဲခွင့်လွှတ်ရမယ်မဟုတ်ဘူးနော်အဋ္ဌံပြုရတယ်ကျွန်တော်ခွင့်လွှတ်ရမယ်မဟုတ်တော့နဲ့ခွင့်လွှတ်မဲ့အသက်တာကိုကျွန်တော်လည်းခွင့်လွှတ်တယ်ဆိုပြီးဆုံးဖြတ်လိုက်ဆုံးဖြတ်ပြီးတော့အဋ္ဌံပြုလိုက်တော့အခုတော့ခွင့်လွှတ်ရမယ်လူရရင်ကြိုးစားစရာမလိုပြုံးပြရုံပဲဘာလို့လဲတိပြီလေလာမယ်ဆိုတာတိပြီလေလာမယ်ကျွန်တော်အဋ္ဌံပြုပြီကျွန်တော်ဆုံးဖြတ်ပြီတိတော်ပြီလေဆိုခွင့်လွှတ်ဖို့ရကြိုးစားနေစရာမလိုတော့ဘူးအားစိတ်စရာလည်းမလိုတော့ဘူးငြိမ်တက်နဲ့ခွင့်လွှတ်လိုက်ရုံပဲဆိုတော့တစ်ခါခွင့်လွှတ်ရင်တစ်ခါကောင်းကြီးရတယ်10ခါခွင့်လွှတ်10ခါကောင်းကြီးရတယ်အခါ100ခွင့်လွှတ်အခါ100ကောင်းကြီးရတယ်အခုတော့အခါ1000ကြည့်စမ်းဟာအခါ1000ကြီးများတော့မများလို့မလားဆရာဟုတ်တာပေါ့လှုပ်တော့သူများတွေ့တော့တအားများလုံးတယ်လှုပ်ရမယ်ဆိုရင်တအားများလုံးတယ်ဒါပေမဲ့အဋ္ဌံချသူတက်ကတော့တအားနေလုံးတယ်ကျွန်တော်အဋ္ဌံချရင်ထာဝရအတွက်သိထချရတာဟုတ်တအားနေလုံးတယ်လှုပ်တော့သူတက်ကတော့တအားများလုံးတယ်အခါ1000လို့ရမယ်မလွယ်ပါလားကျွန်တော်ကလှုပ်ချင်းတဲ့သဘောပေါက်တော့အားအင်ဆိုင်ရတယ်ဖြစ်ချင်းတဲ့သဘောပေါက်ရင်အားစိတ်ဆရာမလို့တော့နှလုံးသားပဲပေးရတာ
နှလုံးသားပေးတဲ့ဆာအားမလို့တကူပဲလို့လားတကူပဲလို့ဆိုတော့ရေနဲ့တန်ရှင်းသောဝိညာဉ်တော်နဲ့မမွေးဖွားရင်တဲ့ဖယားသခင်နိုင်ငံတော်ဝင်လို့မရဘူးကျွန်တော်လှုပ်ရင်းနဲ့လှုပ်ချင်းနဲ့ဝင်လို့မရဘူးဘာလှုပ်ပဲလှုပ်ဝင်လို့မရဘူးတအားကျိုးဆိုင်လည်းဝင်လို့မရဘူးအကျင့်ပေါင်းများစွာနဲ့ကျင့်လည်းမရဘူးနော်ရေနဲ့တန်ရှင်းသောဝိညာဉ်တော်နဲ့မမွေးရင်တဲ့နိုင်ငံတော်ဝင်လို့တကယ်လားဟိုတော့ကတော့ကျွန်တော်နားမလဲတော့ဘာကြီးလဲကွာဘာတန်ရှင်းတော့မင်းတော့လဲကွာဆိုတော့အောင်းနေတာအခုတော့နာခံခြင်းနဲ့စောင့်တဲ့ခါမှာကိုရောရှင်းပြတယ်အဲ့ဒါကြောင့်ရှင်ဟန်ခန်းကြီး3အငယ်1ကနေပြီးတော့နော်36ကိုအကုန်လုံးဖတ်ကြည့်ရင်ဘာတွေ့တယ်လဲဆိုတော့နီကိုဒီလို့ခေါ်တဲ့နီကိုဒီမတ်ပေါ့နီကိုဒီမတ်ကကျန်တဲ့ပုဂ္ဂိုလ်ကြီးလည်းဖြစ်တယ်အုပ်ချုပ်ရေးမှူးလည်းဖြစ်တယ်ဂျေရုဆလင်ကောင်စီရဲ့အဖွဲ့ဝင်လည်းဖြစ်တယ်အသက်လည်းကြီးတယ်ဆိုတော့သူကဘာလဲလူသားပိုင်းကရင့်ကျက်ခြင်းပဲမှာတော်တော်လေးကိုနော်ရင့်ကျက်တော်သူလေးလာပညာလေးလာစီးပွားမှုတအားများတော်သူအတွေ့အကြုံရင့်တော်သူတိတ်ခါရှိတော်သူနားလေကျွမ်းကျင်သူလူငယ်မြောက်များစွာရဲ့ရှေ့မှာမတ်တရရဲသူဖြစ်တော်လေရေနဲ့တန်ရှင်းတော့လည်းမမွေးတော့ကြောင့်ဝင်လို့မရဘူးဝင်လို့မရဘူးအတိပညာဘ ഹു တုဒ္ဒအယူအဆနဲ့ကြိုးစားပြီးဝင်လို့မရဘူးတဲ့နာခံခြင်းနဲ့ဝင်လို့ရတယ်တဲ့ရေနဲ့တန်ရှင်းသောဝိညာဉ်တော်နဲ့မွေးတော်သူဖယားသခင်နိုင်ငံတော်ဝင်လို့ရတယ်ဒီနေ့ကျွန်တော်တို့အခုကျွန်တော်ဒီနေ့အရင်ဘက်ကကျမ်းစာဖတ်တဲ့ဟာကိုနော်အရင်ဘက်ကဖတ်တာဒီနေ့ပြောပြကြည့်မယ်ခုဒီကျမ်းပိုက်က dates နော် dates ပေါ့ကျွန်တော်အခု dates reference အရင်ဘက်ကပတ်သက်ချော်ပြီးတော့လေးအုပ်ရှိတယ်လို့ပြောတော့နော်အဲ့ဒီလေးအုပ်ကိုဒီပြန်စစ်ဆေးကြည့်တော့၃အုပ်ပဲရှိတယ်နောက်တစ်အုပ်က dates မဟုတ်ဘဲနဲ့နော် New King James ရဲ့ဘာလဲ reference တော့ဖြစ်နေတယ်နော်so reference New King James reference က date နဲ့တူတယ်ဒါပေမဲ့ date ဆိုတဲ့စကားလုံးမပါဘူး so date ဆိုတဲ့စကားလုံးပါတာ၃အုပ်ပဲရှိတယ်၃အုပ်နောက်တစ်အုပ်ကတော့ New King James နော် reference ဆိုတော့ date နဲ့တော့ပုံစံတူတယ်မဲ့ date ဆိုတဲ့စကားလုံးမထည့်ထားတဲ့အတွက်အရင်ဘက်က၄အုပ်ဆိုတာ၃အုပ်ဖြစ်သွားတယ်နောက်တစ်အုပ်ကတော့ New King James reference ဆိုတော့ဒီ၄အုပ်ထဲမှာအခု date ကိုပြောကြည့်မယ် date နော်ဒီနေ့ပြောမယ့် date ကိုပြောကြည့်မယ်ဒီ date ကဘာဆိုနော် date annotated reference Bible New King James Version လို့ပြောတယ်ဒီ date annotated reference ကပါလေကျမ်းစာအုပ်ကိုအခုနော်စာချုပ်အဟောင်းဖြစ်တဲ့ဓမ္မဟောင်းနဲ့စာချုပ်အသစ်ဖြစ်တဲ့ဓမ္မတစ်ကိုသူကအသေးစိတ်လေးလာရုံမကဘူးနော်တခင်ခရစ်တော်ကားတိုင်းမှာကျွန်တော်တို့ကိုကယ်တင်ပြီးနောက်ရှင်ပြန်ထမြောက်ပြီးတော့နော်အဲ့ဒီနေ့ရစပြီးတော့ AD 30ရစပြီးတော့ဒီနေ့နှစ်ပေါင်း2000တိနှစ်ပေါင်း2000လုံးရတို့ရေးလာတဲ့စာပေအားလုံးကိုညွှန်းပြီးတော့ reference လုပ်ပြီးတော့ညွှန်းထားပြီးတော့အစအဆုံးညွှန်းပြီးတော့တို့ကပါလေအကုန်လုံးရှင်းပြတယ်ဖတ်လိုက်ရင်15နှစ်နဲ့ဖတ်လို့ကုန်မှာမဟုတ်ကျွန်တော်ဖတ်အကုန်လုံးဖတ်ဖို့ကြိုးစားကြည့်တယ်အစအဆုံးဖတ်ဖို့ကြိုးစား15နှစ်နဲ့ကုန်မှာမဟုတ်စကလုံးနဲ့တေးမှတေးတစ်ခါလေးမှန်ပြောင်းနေကြည့်ရတယ်ကျွန်တော်မျက်မှန်နဲ့တော့မှတစ်ခါလေးမဖတ်လို့မရဘူးတချို့ကမှန်ပြောင်းနေကြည့်ရတယ်အဲ့လောက်ထိတော့အသေးစိတ်ရေးထားတယ်ဒါမဲ့ရေနဲ့တန်ရှင်းသောဝိညာဉ်တော်နဲ့ကြည်စမ်းမမွေးရင်ဒီရေးတဲ့လူတွေလည်းနိုင်ငံတော်ဝင်မှာမဟုတ်သေးဘူးမဝင်သေးဘူးအဲ့ဒါပြောတာဒီလောက်ကျိုးစားအားထုတ်ပြီးတော့ကျွန်တော်တို့เนาะတမိုင်းနဲ့ရှင်းပြပြီးတော့ဒီလောက်အနစ်နာခံပြီးတဲ့ဆရာသမားကြီးတွေလေဒီလောက်ကောင်းကြီးရတာသူတို့ဂျေဇုကြောင့်သူတို့ကျမ်းစာအများကြီးသဘောပေါက်ခွင့်ရတယ်ကျွန်တော်ဆိုဒီတိတ်ကိုဖတ်တာအဖြစ်အမြင်တအားကျသွားတယ်ကျမ်းစာသဘောပေါက်ခွင့်ရတယ်ရေနဲ့တန်ရှင်းတော့မမွေးရင်လို့ကိုတော့ပြောပြီးဖြစ်တဲ့အတွက်သူတို့လည်းရေနဲ့တန်ရှင်းတော့မမွေးရင်အတွေ့အခေါ်အယူဆအားဖြင့်တအားနားလေသွားမယ်ဒါမဲ့ဖြစ်ချင်းနဲ့နိုင်ငံတော်ဝင်လို့မရဘူးအဲ့ဒါပြောချင်တာဒါကိုတင်တို့နားလည်နိုင်မှာမဟုတ်ဘူးတဲ့တင်တို့ကိုငါပြောเสียအများကြီးရှိသေးတယ်ဒါမဲ့တင်တို့လက်ခံနိုင်မှာမဟုတ်ဘူးဆိုတော့ဘသူတွေလဲဆိုတော့ဖာရိရှဲ
Chanta Boguri, Sadukeri, now let them and Dro Donida. General, your name and Dara in Dola Modro, Donida. Horoma tu nama she chanta Bogudi to Gobia. Camaro chanta Bog, chanta Anale, Bibi Pitole. A good day, sir in law, ta cone. General, a catch on touching the pain, a mia. That man, the loud on Nale, Bibi Pitole. Ye net and Shindowino, the bomb about in Lumabio, Mamui. Ye net and Shindowino, Mamui, sir. No, the bomb about in Lumabio, the bomb about it, Mamui. Nine and no in Lumiabu. General the hoop your Jimmy. General wants to shut down the hand, no? General see a window banner do it. Alicia went bad the bomb out the lesser. Staying with the wall. So do about the so Kalim win hang Limayari alumudua. No. Kalim win hang, staying with Bimbide, seen a low below, to Kuni Bide. So Kalim win hang Miai Limaya, Kalim and Lurudua, Kalim Young low bide, so do Kalim with it. No, we know. This young one colonale. Dame Pietana to Kushi. But as a 2 leg Kalim will. To let him win. To claim we ought to look the lobe to Nale time, to the new claim we out to look it. That do the claim out. Chanonet to net do it to attend asset or lavi. To attend asset or la no. To the near claim we do. Do yet Nale Tare Pina alone, Loma William Babole. Chanot the Bob out of it. Payada can, Mamui being. Luri Laura. My pin was at the Bob out of it. Janozima do me in it, Sakajori. Janot the Bob out of it. Payada can claim we couldn't do it. General Balabe Kuni, Mamuibu. So I see a one about General Nale Dovi. Nale Dovi. General Huchima. Payada can claim we couldn't be me swing it. Below a beer, person below to the any alone to made it do. Do any alone to me. Payada do claim who couldn't be any alone to made. Allow to do a Payada on the Bopola. So the day go up your day. Ye net and Shindo win on them win. Below at the Bopop. Jansa alone assassin on the Bopop in lay. The Bopola take on it, man. We point him a pibu. I love Georgina. So the name. They know of Josia, Miai Shide. I am back over there. A sun shone chin, a suit down chin, Mahoyin. My pin and about Mamma Shizo, Lakanheim, I'm holy. So, suit down be a summer showing. My pin and about Mamma Ho, Mashizo, Lakanheim, I'm home. Loga Jiu, I'm a pin and woman, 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 pin and do them here, I'm a pin and Wulomina, do the Hazaro, my pin and was a Lakandavi. That must suit down chin as I shall change. You see it. My pin and a mamma shoot it. And you better let Hanino, let Hanabo. Malakanino, Malakanoyali. Yeah. General Lakanabili. Lakanab. And a young legend. Suit down chin, Sashan chin up chin, my pin and a Bahama shoe. So suit down chin on any dodgymeno. Suit down chin says a colonna, they be dumb. Suit down chin over there, so go down there. Go down. I'll suit down jingle of all. So go down the camera, but do see my down there. I'll die you did. To the women and money and hip bound, the Amiabino. The town boy couldn't say shake and a dignity. So town boy couldn't say a dignity, Lee said to you all. To the young woman, Miss Yamia, no. But that the eye, no. Payali, Miali la Wure. Jai to you, Piale Yore. My lid down, Piale Yore, no. Macquay, no. Piale Metalon lay out there, no. Oh, the tone, no straight down there, go out there, no. Toromia Yore. Toromia Yore. General suit down and put a chin down the camera, the rotten of your no. Suit down a lad, it's no down me, down my last, to know, but do see my down, let through me or through my dollar. But do see my down, let through me on the truth don't make sure you don't got it, no. Hello, my whole wood, Sanda with you bad.
Sanda più so di ne battaglie ma trovo vale su down a churia sanda più le do tamade down ya me lu do le nyu thu lo ma ya di ma ja ro ko ro nga o down ba de down lo tin do nga o down lo ya me de ko ro tu nga o down ba de tu down su ko down de khama down ya me lu ba le nyu thu pya de khama tu ko tu le nyu thu de nyu thu de ကျွန်တော်ကဒီတင်တန်းကိုအခုတက်နေတာနော်တက်နေတာဆူတောင်းရင်ဘယ်သူစီမှာတောင်းမလဲဆိုတော့ကျွန်တော်အခုနေတဲ့လက်ရှိအိမ်ပေါ့ဒီနေရာမှာအခုကျွန်တော်နေလာတာနှစ်ပေါင်း30မပြည့်သေးဘူးပေါ့နော်မပြည့်သေးဘူး1994မှာဒီမြောက်တော်ကုန်းရောက်လာတယ်ဆိုတော့မပြည့်သေးဘူး94မှာရောက်လာတော့အခုနော်29နှစ်လောက်ရှိကြပြီဒီနာရှိတဲ့မိတ်ဆွေတငယ်ချင်းတွေကကျွန်တော်စီလာတယ်ပြီးတော့တို့ကျွန်တော်ဗာလဲတခုခုလာတောင်းတယ်လာတောင်းရင်ကျွန်တော်ပြောတယ်နော် ကျွန်တော်ပေးနိုင်တဲ့ဟာလာတောင်းတာလားမပေးနိုင်တဲ့ဟာလာတောင်းတာသူတို့ပြောပြတယ်ဆိုတော့သူတို့ပြောတယ်ပေးနိုင်တဲ့ဟာလာတောင်းတယ်ဟုတ်ပြီပေးနိုင်တဲ့ဟာလာတောင်းရင်ကျွန်တော်ချက်ချင်းပေးမယ်တကယ်၍မပေးနိုင်မဲ့ဟာလာတောင်းရင်တခင်ခရစ်တော်စမှာတောင်းသူကအကုန်ပေးနိုင်တယ်လို့သူပြောပြတယ်ဆိုတော့သူတို့မိတ်ဆွေတွေဘာပြောဆိုတခင်ခရစ်တော်ရှိမှမရှိတာတဲ့ခမည်းပဲရှိတာတဲ့နော်ကျွန်တော်ကခရစ်တော်တွေ့မှမတွေ့တာတဲ့ခမည်းပဲကျွန်တော်တွေ့တယ်လို့ပဲတောင်းမယ်တယ်မတွေ့တယ်လို့မတောင်းဘူးတဲ့ကောင်းလိုက်တာနော် တွေ့မှပဲတောင်းတယ်ဆိုတာအိပ်ပဲရှိရတယ်မတွေ့တဲ့ဟာတောင်းတာအိပ်ပဲမရှိဘူးတဲ့ကောင်းလိုက်တာကျွန်တော်တအားပညာရသွားတယ်အိုးတောင်းတဲ့ခါမှာစုတောင်းတဲ့ခါမှာတွေ့တယ်လို့တောင်းတာသိချတယ်မတွေ့တယ်လို့တောင်းမသိချဘူးတဲ့သိချတယ်အိုးကောင်းလိုက်တာကိုတော်နဲ့မတွေ့ဘဲနဲ့တောင်းရင်စိတ်ထဲမှာသိချတယ်လို့ပြောရမလားယနေ့ယုံကြည်သူတော်များများဟာကိုတော်ကိုမတွေ့ဘဲနဲ့တောင်းတယ် ဆိုတော့ဘာဖြစ်လဲမသေးချဘူးမသေးချတော့ဘာဖြစ်လဲတင်းရုပ်ဆရာတွေကိုအခုညီတောင်းတယ်တင်းရုပ်ဆရာတွေတောင်းပေးပါတဲ့တင်းရုပ်ဆရာကလည်းမတွေ့ဘူးဆိုတော့တောင်းပေးတယ်တင်းရုပ်ဆရာကိုယ်တိုင်လည်းမသေးချဘူးတောင်းပေးတဲ့လူကိုညီတဲ့လူကလည်းကိုတော့မတွေ့ဘူးဆိုတော့လည်းတောင်းပေးတာသူလည်းမသေးချဘူးဆိုတော့မသေးချတဲ့လူနဲ့မသေးချတဲ့နဲ့ဆုတောင်းပန်ဖို့ကိုညီကြတဲ့ခါမှာမသေးချတဲ့နေရာတွေမှာအများကြီးရောက်သွားတယ်ဒီမှာကိုတော့ပြောတယ်ငါ့ကိုတောင်းပါ ဆိုတော့ तू ကကျွန်တော်မတွေ့ဘဲနဲ့တောင်းလို့ဘယ်လိုရမှာတော့အတွေ့ခံမှာပေါ့။ဘာပြောလဲတောင်းလို့ပြီးမယ်ရှာလို့တွေ့မယ်။ကြည့်စမ်းရှာလို့တွေ့မယ်ကျွန်တော်တို့ရှာတွေ့မှာပေါ့။မတွေ့ဘဲနဲ့ तू လိမ်မမလား။ဒီနေ့ကျွန်တော်ယုံကြည်သူတွေကပါလဲစိတ်ကူးရင်မှတအားကြံခဲ့တယ်။ ယုံကြည်သူစိတ်ကူးရင်မှတအားကြံခဲ့တော့ရှာလို့တွေ့မယ်လို့ကိုတော်ကခတိပေးနေပါလေရဲ့နဲ့ခတိပေးတော့အရှင်သခင်ကြီးကိုကျွန်တော်ကနေပြီးတော့ခတိကိုမယုံမဲနဲ့နော်ရှာတဲ့ခါမှာအပေါ်ယံမဲရှာပြီးတော့တွေ့အောင်မရှာဘူးအပေါ်ယံမဲရှာပြီးတွေ့အောင်မရှာတော့သူပြောတာကျွန်တော်လက်မခံနိုင်တော့ဘူးရေနဲ့တန်ရှင်းသောဝိညာဉ်တော်နဲ့မမွေးတဲ့လူနိုင်ငံတော်ဝင်လို့မရလို့သူပြောတာကျွန်တော်ကနေပြီးအပေါ်ယံရှာတော့လက်မခံနိုင်တော့ ဆုတောင်းခြင်းနဲ့စာရှောင်ခြင်းနဲ့မဖြစ်နေတာမရှိဘူးဆိုတော့အပေါ်ရရှာတော့လက်မခံနိုင်တော့လူရကျွန်တော်မေးကြတယ်ဆရာဥပဦးအဲ့ဒါဆိုရင်ရေနဲ့တန်ရှင်းသောဝိညာဉ်တော်လည်းမမွေးရင်နိုင်ဘုရားသခင်နိုင်ငံတော်ဝင်လို့မရဘူးလို့ကိုရောပြောတယ်ဆိုတော့ရေနဲ့တန်ရှင်းသောဝိညာဉ်တော်ဘာကိုပြောလိုတာလဲတဲ့ဘာကိုဆိုလိုတာလဲကျွန်တော်ကပြန်ပြောတယ် တခင်ခရစ်တော်ကကျွန်တော်တို့စကားပြောတဲ့အခါမှာကျွန်တော်တို့နားမလည်နိုင်အောင်သူပြောမှာလားကျွန်တော်နားမလည်နိုင်အောင်ပြောမှာလားနားလည်နိုင်အောင်ပြောမှာလားလို့သူတို့မေးတော့သူတို့ကနားလည်နိုင်အောင်ပြောမှာပေါ့လေအေးနားလည်နိုင်အောင်ပြောရင်ဘာဖြစ်လို့လှုပ်စကားတွေတုံးမှာတော့လှုပ်စကားမတုံးဘူးပြောတော့သူကအဲ့လိုစင်ပါတိပဲလေရည်နဲ့တန်ရှင်းတော်ဝင်တော်ပဲလေ ရေနဲ့တန်းရှင်းတော့လည်းမွေးခိုင်းတာပဲလေဆိုအဲ့ဒါပါလေတဲ့အဲ့ဒါရေနဲ့ဝိညာဉ်တော်လည်းမွေးရမှာပြောတော့မဟုတ်ပါဘူးတဲ့ဘယ်လိုလဲဆိုတော့ तू အားတဲ့ပြောလို့တာရှိမယ်တဲ့ဝိညာဉ်ရေးရရှိမယ်တဲ့ဒါဝိညာဉ်ရေးရအကြောင်းပြောတာမဟုတ်ဘူးအသက်ရှင်ခြင်းအကြောင်းပြောနေတာရေးရအကြောင်းပြောတာမဟုတ်ဘူးကိုယ်တော်နဲ့ကျွန်တော်အသက်ရှင်ခြင်းပြောနေတာအဲ့ဒါဆိုရေနဲ့တန်းရှင်းတော့ဝင်တော့ဆိုတော့အတိတ်ပယ်ကနော်နားမလဲနိုင်အောင်မပြောဘူးဆိုတော့ဘာအတိတ်ပယ်လဲ အဲ့ဒါကြောင့်ရေနဲ့တန်ရှင်းတော့မလို့ပြောတယ်လေဖြစ်နိုင်မလားတဲ့အေးမလက်ခံလို့ပဲမဖြစ်နိုင်တာဗောလက်ခံရင်ဖြစ်နိုင်တယ်ကဲကြည်စမ်းလိပ်ပဲ
လက်မခံရင်မဖြစ်နိုင်ဘူးလက်ခံရင်ဖြစ်နိုင်တယ်လက်မခံရင်မဖြစ်နိုင်ဘူးလက်ခံရင်ဖြစ်နိုင်တယ်အဲ့ဒါကြောင့်ပြောတော့နော်တင်တော့လက်မခံနိုင်သေးတော့ဆိုတော့ပြောเสียအများကြီးရှိသေးတယ်တင်တော့ကိုပြောเสียအများကြီးရှိသေးတယ်တင်တော့လက်မခံနိုင်ဘူးကဲပြောကြည့်မယ်နော်ဒီမှာပြောင်းလဲခြင်းကျွန်တော်မပြောင်းလဲရင်နားမလည်ဘူးမပြောင်းလဲရင်လက်မခံဘူးပြောင်းလဲမှလက်ခံမှာမပြောင်းလဲရင်လက်မခံဘူးဆိုပြောင်းလဲခြင်းအဲ့လေလို့ the power of change ပြောင်းလဲခြင်းတကူဘယ်လောက်ကြီးတယ်လဲဆိုတော့ပြောကြည့်မယ်ပြောင်းလဲခြင်းတကူဘယ်လောက်ကြီးလဲကဲကြည့်စမ်းမိခွန်းတခုမေးမယ်ပြောင်းလဲခြင်းနဲ့ပတ်သက်တဲ့ခါမှာတဲ့နော် what can we change ကျွန်တော်ဘာကိုပြောင်းလဲစေနိုင်တယ်လဲလို့မိခွန်းမေးလာတဲ့ခါမှာဆရာကြီးရဖြေတယ် what can we not change what can we not change and what can we change မြန်မာလိုပြောမယ်ကျွန်တော်ပြောင်းလဲစီနိုင်တဲ့အရာနဲ့မပြောင်းလဲစီနိုင်တဲ့အရာဆိုပြီးတော့ရှိတယ်မပြောင်းလဲစီနိုင်တဲ့အရာပါလဲပြောင်းလဲစီနိုင်တဲ့အရာပါလဲအဲ့ဒီမျိုးခွန်းပေါ့ဆိုပထမမျိုးခွန်းကတော့မပြောင်းလဲစီနိုင်တာပြောကြည့်မယ်ကျွန်တော်တို့မပြောင်းလဲစီနိုင်တဲ့အရာဘာလဲလူမျိုးတွေကမှဘာမှမခက်ဘူးတအားလွယ်တယ်ကျွန်တော်တို့မပြောင်းလဲစီနိုင်တဲ့လူကတခြားလူသူတပားကိုကျွန်တော်ကမပြောင်းလဲစီနိုင်ဘူးဆိုပါတော့ကျွန်တော်ဇနီးကိုကျွန်တော်ပြောင်းလဲခိုင်းလို့မရဘူးကျွန်တော်သားသမီးကျွန်တော်ပြောင်းလဲခိုင်းလို့မရဘူးကျွန်တော်မိတ်ဆွေကျွန်တော်ပြောင်းလဲခိုင်းလို့မရဘူးနော်ကျွန်တော်လည်းလုပ်ဖို့ခိုင်းကျွန်တော်ဘေးမှာရှိတဲ့လူတွေအားလုံးကိုကျွန်တော်ကပြောင်းလဲခိုင်းလို့မရဘူးတခြားလူကိုပြောင်းလဲခိုင်းလို့မရဘူးဒါမွေးကလေးကဒီနေ့ထိကျွန်တော်နှစ်ပေါင်း60ကျော်ကျွန်တော်အသက်60ကျော်မှာကျွန်တော်လူတွေကိုမပြောင်းလဲခိုင်းနိုင်ဘူးညရကလေးကလူတွေကိုပြောင်းလဲစေချင်တယ်ဒါပေမဲ့ပြောင်းလဲစေချင်ပြီးတော့သူတို့မပြောင်းလဲတော့ကျွန်တော်အမြင်နဲ့စိတ်တက်ကြက်ပြီးတော့စိတ်နာပြီးတော့နော်ဒေါသထွက်ပြီးတော့နော်လောကကြီးကိုလုံးဝမကြိုက်တော့ I hate the world လောကကြီးကိုမုန်းသွားတယ်မပြောင်းလဲစေနိုင်ဘူးဒါကြောင့်တဲ့နော်အကျဉ်သူတွေလောကကြီးကိုပြောင်းလဲစေခြင်းလောကကြီးကိုမုန်းလိုက်မယ်လောကကြီးကိုမုန်းသွားလိမ့်မယ်မုန်းလိမ့်မယ်အကျဉ်သူတွေလောကကြီးကိုပြောင်းလဲစေခြင်းလောကကြီးကိုတအားမုန်းလိမ့်မယ်ဘာလို့လဲပြောင်းလဲမှာမဟုတ်တော့ကြောင်းတအားမုန်းလိမ့်မယ်တဲ့တင်မျော်လင့်တဲ့အတိုင်းမပြောင်းလဲတော့ကြောင်းလောကကြီးတစ်ခုလုံးတအားမုန်းလိမ့်မယ်ဟုတ်ပြီဒုတိယမိခွန်းကျွန်တော်ပြောင်းလဲစေနေတာပါရှိတယ်လေအဲ့ဒါဆိုရင်ねဟုတ်ပြီကျွန်တော်ပြောင်းလဲစေနေတာရှိတယ်ဗာလဲကိုပြောင်းလဲစေနိုင်တယ်တဲ့ we can change ourselves ကျွန်တော်တို့ကပြောင်းလဲစေနေတဲ့လောကမှာတစ်ခုပဲရှိတယ်ကျွန်တော်တို့ကိုပြောင်းလဲခိုင်းလို့ရတယ်အဲ့ဒါတော့ဘာအခက်ခဲမှမရှိဘူးကိုပြောင်းလဲခိုင်းဖို့အခက်ခဲဘာမှမရှိဘူးအခက်ခဲဘာမှမရှိဘူးအဲ့လိုအခက်ခဲမရှိဘာလို့မပြောင်းလဲတာလို့ဆိုအတိတ်ထံမပြုလို့မဆုံးဖြတ်လို့ကျွန်တော်တို့ပြောင်းလဲဖို့ရန်ကျွန်တော်မဆုံးဖြတ်လို့မပြောင်းလဲနိုင်တာအဲ့ဩစီနော်ကျွန်တော်ပြောင်းလဲဖို့ကကျွန်တော်ဆုံးဖြတ်ဖို့ပဲလို့လေဆုံးဖြတ်ရင်တအားပြောင်းလဲတယ်သူများပြောင်းလဲဖို့ကဆုံးဖြတ်လို့မရဘူးသူတို့ဆုံးဖြတ်ရမှာဆိုတော့သူတို့ဆုံးဖြတ်ရမယ့်ဟာကိုကိုကသွားပြီးတော့သွားဆုံးဖြတ်လို့မရဘူးကျွန်တော်ဆုံးဖြတ်ရမယ့်ကိုကဆုံးဖြတ်လိုက်ကျွန်တော်ပြောင်းလဲစေနေတာကျွန်တော်ပဲတဲ့ we can change ourselves ဟုတ်ပြီအဲ့တော့ကိုပြောင်းလဲစေနိုင်တာကိုကဆုံးဖြတ်လိုက်ရင်တဲ့လောကကြီးကိုတအားချစ်လိုက်မယ်ဘာဖြစ်လို့လဲကိုပြောင်းလဲရင်လူအားလုံးလာချစ်ပြီလူတွေကကျွန်တော်ပြောင်းလဲတအားလာချစ်ပြီလာချစ်တော့လောကကြီးကိုတအားချစ်လိုက်မယ်အဲ့ဒါကြောင့်သခင်ခရစ်တော်ကပြောလဲဖခင်သခင်ကလောကသားကိုချစ်လွန်းလို့ဖခင်သခင်ကဘာလဲလောကကိုချစ်လွန်းလို့ for God so loved the world ဖခင်ပြောင်းလဲထားတော့လောကကြီးကချစ်စရာတအားကောင်းပါပြီသခင်ခရစ်တော်လည်းပြောင်းလဲတော့လောကကိုတအားချစ်တယ်ကျွန်တော်တို့ကပြောင်းလဲတော့လောကကိုမချစ်ဘူးအဲ့ဒါပဲလူ့ဝတ်ချက်ကဒီနေ့လောကကိုချစ်တဲ့လူတွေကပြောင်းလဲတဲ့လူတွေမချစ်တဲ့လူတွေကမပြောင်းလဲတော့သူတွေသူများပြောင်းလဲစေချင်တဲ့လူတွေကလောကကိုမချစ်ဘူးကိုယ့်ကိုပြောင်းလဲဖို့ပဲအမြဲတမ်းဆုံးဖြတ်တဲ့လောကကိုယ့်ကိုပြောင်းလဲဖို့တစ်ခါဆုံးဖြတ်ရင်တစ်ခါကောင်းကြည့်ရတယ်10ခါဆုံးဖြတ်10ခါကောင်းကြည့်ရတယ်အချိန်1000ဆုံးဖြတ်ရင်အိုးချမ်းသာလုံးလို့နံပါတ်3မိခွန်း
What do we do when other person does not change? အဲ့လိုဆိုရင်တဲ့တခြားလူတွေမပြောင်းလဲကျွန်တော်ဘာလုပ်ရမလဲတတိယမိခွန်းနော်တခြားလူတွေမပြောင်းလဲရင်တဲ့သူတို့ရဲ့အားနည်းချက်ကိုလက်ခံပေးပါဒါသူတို့မပြောင်းလဲချင်တာမဟုတ်ဘူးသူတို့အားနည်းချက်ဖြစ်တယ်သူတို့မပြောင်းလဲချင်ဘူးလို့မပြောဘဲနဲ့သူတို့ရဲ့အားနည်းချက်ဖြစ်တယ်လို့လက်ခံပေးပါတဲ့အင်္ဂလိပ်ပြောမယ် accept the reality of the situation သူတို့ရဲ့အားနည်းချက်လက်ခံပေးပါလေသူတို့မှာမိဘကောင်းမရှိလို့ဆရာသမားကောင်းမရှိလို့တွင်တင်မဲ့လူမရှိလို့လမ်းပြမဲ့လူမရှိလို့မွေးထုတ်မဲ့လူမရှိလို့အဲ့ဒါနားလည်ပေးပါတယ်ကျွန်တော်ပြောင်းလဲတာကျွန်တော်တော်လို့မဟုတ်ဘူးတန်ရှင်းတော်ဝင်တော်နဲ့တွေ့လို့ကျွန်တော်ပြောင်းလဲကျွန်တော်ချမ်းသာလို့မဟုတ်ဘူးကိုရောနဲ့တွေ့လို့ကျွန်တော်ပြောင်းလဲတာကျွန်တော်တကူကြည့်လို့မဟုတ်တန်ရှင်းတော်ဝင်တော်နဲ့တွေ့လို့ကျွန်တော်ပြောင်းလဲတာဘာပြောလဲကျွန်တော်ဘာသာရေးကောင်းလို့မဟုတ်ဘူးကိုရောကကျွန်တော်ကိုနော်ဟောတဲ့သတင်းတွေကြားလို့ကိုရောစကားပြောလို့ကျွန်တော်မှာ resource တွေရသွားလို့ပြောင်းလဲတာသူတို့ကအဲ့ဒါတွေမရဘူးအမေရိကန်နိုင်ငံမှာလေတနေ့ကျတော့တငယ်ချင်း2ယောက်ဆိုင်ကိုသွားကြတယ်ဆိုင်ကိုသွားကြတော့တငယ်ချင်း1ယောက်ကသူ့ရဲ့ဘဏ်ကတ်ထဲမှာနိုင်ငံခြားမှာတော့ credit card လို့ခေါ်တာ visa ကခေါ်တာပေါ့နော်တငယ်ချင်း1ယောက်သူ့ရဲ့ဘဏ်ကတ်ထဲမှာဒေါ်လာ4000ရှိတယ်4000ဘဏ်ကတ်4000ရှိတယ်သူ့တငယ်ချင်းကသူ့ဘဏ်ကတ်ထဲမှာဒေါ်လာ200ပဲရှိတယ်4000မရှိ200ဖြစ်ဆိုဒေါ်လာ200ပဲပိုင်တဲ့လူဘဏ်ကပိုင်ရှင်တယ်ဒေါ်လာ4000ပဲဈေးတူတူသွားကြတယ်သူတို့တအားရင်းနှီးပြီးတအားချစ်ကြတယ်တအားချစ်ကြတော့4000ရှိတဲ့လူကတွေ့သမျှဝယ်ချင်းပြီဝယ်ချင်းတော့သူကဘယ်လိုဆုံးဖြတ်တယ်ဆိုတော့တငယ်ချင်းလဲဝယ်မှသူဝယ်မယ်လို့ဆုံးဖြတ်တယ်တငယ်ချင်းဝယ်ငါဝယ်မယ်တငယ်ချင်းဝယ်ငါဝယ်လို့ဆုံးဖြတ်တယ်ဆိုတော့တငယ်ချင်းဝယ်ရအောင်လို့သူပြောတော့တငယ်ချင်းမကြိုက်ဘူးလို့အမြဲတမ်းပြောတယ်ဒါကောင်းတယ်ဝယ်ရအောင်မကြိုက်ဘူးဒါကောင်းလို့ဘာလို့တငယ်ချင်းကမကြိုက်လို့မဟုတ်ဘူးသူ့ဘဏ်ထဲမှာဝင်နေရပဲရှိလို့ဆိုတော့တနေ့ကုန်သူတို့ဈေးသွားပြီးတော့ဈေးမှာအကောင့်စားရအားလုံးသူတို့ကြည့်ပြီးတော့ပြန်ခါနေကြတော့တခုမှသူတို့မဝယ်တော့4000ရှိတဲ့ပိုင်ရှင်ကတအားစိတ်ဆိုးသွားတယ်တငယ်ချင်းပေါ်မှာတအားစိတ်ဆိုးသွားတယ်ဘာပြောလဲတငယ်ချင်းခမည်းလူလိမ်လူညာပဲခမည်းမကောင်းဘူးနော်ဘာပြောလဲဆိုတော့ကျွန်တော်ကြိုက်တဲ့ຢာတွေကိုခမည်းဝယ်မှဝယ်မယ်လို့ကျွန်တော်ဆုံးဖြတ်တာတခါမှခမည်းမဝယ်ဘူးကျွန်တော်လည်းဂရုမစိုက်ဘူးလေးလည်းမလေးစားဘူးနော်တခါတော့ကျွန်တော်ကြိုက်တဲ့ဟာဝယ်ဖို့ရန်ဆုံးဖြတ်ပါလားလို့မေးတော့တကယ်ချင်းပြန်ပြောတယ်ခမည်းကြိုက်တဲ့ຢာတွေအားလုံးကဒေါ်လာ1000ကျော်တဲ့ဟာတွေပဲ1500 2000တန်တူဝယ်ချင်တော့ဟုတ်တယ်လေအဲ့ဒါမှဝယ်မှာလေလို့ပြောတော့ကျွန်တော်ဘဏ်ကထဲမှာ200ပဲရှိတယ်အဲ့ဒီခါကျမှအိုးနားမလဲလို့တကယ်ချင်းခွန်းလို့ပါတောင်းပန်တဲ့ခါကျသူတို့နှစ်ယောက်တအားချစ်သွားကြတယ်တဲ့ကြည်စမ်းနားလေလာတဲ့ခါကျတော့တအားနားလေသွားပြီနားမလဲခင်မာတော့ဒီလူတကယ်လူဆိုပဲကျွန်တော်ဝယ်ချင်သူမဝယ်ဘူးကြည်စမ်းက200ပဲရှိတယ်လို့ဘယ်လိုလုပ်1000တန်သွားဝယ်လို့ရမှာတော့ဒီနေ့ကျွန်တော်ပြောင်းလဲစေချင်တဲ့လူတွေသူတို့လမ်းပြတဲ့လူမရှိဘူးပညာမရှိဘူးတန်ရှင်းတော်ဝင်တော့မရှိဘူးသူတို့မှာကဲတင်ချင်းမရှိဘူးသူတို့ဘယ်လိုကျွန်တော်လူချင်တာတို့ရှိမှာတော့လက်ခံပေးပါအိုးကျွန်တော်မသိလို့ပါ accept the reality of this သူတို့ရဲ့အခြေအနေကိုလက်ခံပေးပါလက်ခံပေးပြီးတော့ဘာလုပ်ရမလဲ change the way we think ကိုယ့်ရဲ့သူ့ပုံမှာနော်ထင်မြင်ယူဆချက်အလုံးပြောင်းလဲပြစ်ပါတဲ့။အော်နားမလဲပြီးလို့ပဲသူ့အတင်းခိုင်းတာသူ့မှာပြောင်းလဲနိုင်တဲ့အင်အားမရှိဘူး။သူ့မှာလမ်းပြတ်မဲ့လို့မရှိဘူး။ဝိညာဉ်ဖတ်ခင်မရှိဘူး။တန်ရှင်းသောဝိညာဉ်နဲ့မတွေ့ဘူး။ဆုတောင်းစာဆောင်ခြင်းလည်းမလုပ်ဘူး။ကျမ်းစာလည်းမဖတ်ဘူး။သူ့ကိုလမ်းပြတ်မဲ့တင်းဥဆရာကောင်းလည်းမရှိဘူး။လက်ခံပေးလိုက်ပါ။အဲ့လိုလက်ခံပေးလို့ရှင်ကဘာယုတ်တာချစ်သွားလိမ့်မယ်။ဒီနေ့မြန်မာနိုင်ငံတာချစ်သွားမှာ။အော်မြန်မာနိုင်ငံမှာသူတို့ဘာသာရေးကျင့်လာခဲ့တာ4သိန်းချင်တဲ့ကဘာသိန်းကျင့်လာတယ်ဘယ်လောက်တောင်နဲ့နာခံလဲဒါပေမဲ့တန်ရှင်းတော့လည်းမတွေ့သေးဘူးနားလေပေးရင်တအားချစ်သွားလိမ့်မယ်ကြည်စမ်းအဲ့ဒါကျွန်တော်ချစ်တာအဲ့ဒါမြန်မာနိုင်ငံတအားချစ်တာသူတို့လာတက်ရင်လည်းတက်ရင်လည်းချစ်မှာပဲကျွန်တော်ဇနီးနဲ့ကျွန်တော်လည်းစာချုပ်ရလေကျွန်တော်မြန်မာနိုင်ငံကနော်ဖျားသခင်မတွေ့သေးတဲ့လူတွေတန်ရှင်းတော့လည်းမတွေ့သေးတဲ့လူတွေစွတောင်းအစာဆောင်နားမလဲသေးတဲ့လူတွေက
နားမလဲလုံးလို့ကျွန်တော်တအားမုန်းပြီးတော့တတ်ခဲ့တော့သူတို့နားမလဲတော့ကျွန်တော်တတ်ခဲ့တော့ဒါနဲ့ခုတ်ခဲ့တော့ကျွန်တော်အလောင်းကိုနော်အမျိုးသမီးကိုပြောပြထားတယ်နော်ဘယ်မှာထားမလဲဆိုတော့ရေထဲမှာလွှင့်ပစ်ပါလို့ပင်လယ်ထဲမှာပျောက်သွားအောင်ဘာဖြစ်လို့လဲခရိယာနေစိတ်မနာအောင်ကျွန်တော်ခရိယာနေရပါဖြစ်လဲစိတ်နာတတ်တယ်ခွတ်မလွတ်တော့ဟာဥပဝမတိတိတဲ့လူတွေကနားမလဲတဲ့လူတွေကတက်ပြီးလို့ခွတ်လွတ်ရမယ်အစားငါတို့ခရိယာနေကိုအနိုင်ကျင့်ပြီးဆိုပြီးတော့လက်စားချင်တဲ့စိတ်ဖြစ်မယ်ခရိယာစိတ်တဲ့ကြောက်စရာကောင်းတယ်နော်နိုင်ငံတော်စိတ်တဲ့မဟုတ်ဘူးခရိယာနေကနော်ဘာဖြစ်လဲလက်စားချင်တဲ့စိတ်ရှိတယ်ငါတို့ခရိယာနေကိုအနိုင်ကျင့်ပြီးဥပဝတို့တပ်ပလိုက်ပြီးဒါနဲ့ခုတ်ပလိုက်ပြီးလက်ပြင်းဖြတ်ပလိုက်ပြီးဥပဝယူတွေအလုံးတို့ခုတ်ပလိုက်ပြီးငါတို့လက်စားပြန်ချင်မယ်လို့သူတို့ပြောမှဆိုလို့ပင်လေလွှတ်ပလိုက်အဲ့ဒီဘာဥခန္ဓာကိုလွှတ်ပလိုက်ပုတ်ခိုင်းလိုက်ကြီးကန်းနေစားခိုင်းလိုက်ငမန်းနေစားခိုင်းလိုက်တားကောင်တွေအကုန်လုံးစားခိုင်းလိုက်နော်ရှာတယ်လို့မတွေ့အောင်စားခိုင်းလိုက်ဘယ်မှာလဲဥပဥဆိုမသိဘူးလို့ပြောလိုက်မသိတော့အေးဖျားဖျားသူ့ကိုခေါ်သွားတယ်မောရှိလို့ကောင်းကင်ကိုခေါ်သွားတယ်အေးရတယ်နာစီယာဘာမှမရှိဘူးနားမလဲသေးတယ်လူကကျွန်တော်လုံမိကင်မိတာရအားလုံးကနားလေပြီးသားလူကခွတ်လွတ်တာဘလောက်ရတာရှိလဲဘလောက်တကူကြီးလဲအဲ့ဒါကူတော့ပြောတယ်တင်တို့နားလေနိုင်မှာမဟုတ်သေးဘူးတင်တို့ကငါပြောပြစရာအများကြီးရှိသေးတယ်ဒါပေမဲ့တို့တင်တို့လက်ခံနိုင်မှာမဟုတ်ဘူးတဲ့ဒီနေ့ခရိယန်နေကြဘာဖြစ်လဲလူမျိုးရေးခရိယန်လည်းအများကြီးပဲနော်ခရိယန်ဖြစ်တာတော့မှပါလဲနိုင်ငံတော်တားမဟုတ်ပဲနဲ့ချင်းခရိယန်အိုးလူမျိုးရေးခရိယန်ကြီးဘာဖြစ်လဲချင်းခရိယန်တယောက်လာထိရင်ချင်းအားလုံးထားပြီးတော့ပြန်ပြီးတော့လက်စားချိမယ်ကချင်းခရိယန်ကချင်းတယောက်ထိရင်အကုန်လုံးလက်စားချိမယ်ကရင်ခရိယန်တယောက်လာပြီးတော့လက်လုတ်လိုက်ရင်ဝိုင်းပြီးတော့လက်စားချိမယ်နိုင်ငံတော်ရဲ့နှိပ်ပဲပျောက်သွားတယ်ဘာပြောလဲတင်တို့နားလေနိုင်မှာမဟုတ်သေးတဲ့အတွက်မပြောဘူးလေရေနဲ့တန်ရှင်းတော့နေမွေးတဲ့လူနိုင်ငံတော်ဝင်မယ်တဲ့ဘယ်လိုမွေးမလဲအော်နာခံလိုက်ရုံမောရေကျွန်တော်တို့ရေမချိုးပဲတဲ့တနည်းနေကြည့်ပါလားရေမချိုးပဲတနည်းနေရင်ကျွန်တော်ပြောမယ်ကျွန်တော်တို့ရေမချိုးပဲတနည်းနေရင်ဘာဖြစ်မလဲလို့မင်းကလေးတွေပြောပြန်ကလေးတွေပါလေအော်ကျွန်တော်တအားညစ်ပတ်မှာဘောလို့သူပြောမယ်တအားညစ်ပတ်မှာဘောလို့ပြောမယ်ဒါမဲ့အဲ့ဒါကအပေါ်ရအထဲမှာရေမချိုးပဲတနည်းနေရင် dehydrate ဖြစ်ပြီးတော့ခန္ဓာကိုယ်အားလုံးကကင်ဆာဖြစ်သွားမှာကင်ဆာဖြစ်မှာရေမချိုးပဲတနည်းနေရင်ခန္ဓာကိုယ်အားလုံးကင်ဆာဖြစ်မှာ free radical တအားများသောကင်ဆာဖြစ်မှာဟုတ်ပြီရေမချိုးပဲတနည်းနေတာနော်အခုရေမတောက်ပဲနဲ့တပတ်နေကြည့်ပါလားရေမတောက်ပဲတပတ်နေကြည့်ပါလားတေးမှာဘောလို့ပြောပြဟုတ်တယ်မှန်တယ်တေးမှာဘောရေမတောက်ပဲတပတ်နေရင်ခန္ဓာကိုယ်အတွင်းမှာရှိတဲ့သွေးကြောတွေအားလုံးက dehydrate ဖြစ်ပြီးတော့ရေဓာတ်ငတ်ပြီးတော့အောက်ဆီဂျင်တော့လို့မရတော့ဆိုဒီလောက်ရှင်းတာကိုတော့ပြောရေနဲ့လို့ပြောတာပဲလေရေနဲ့ရေနဲ့ချိုးရမယ်ရေနဲ့တောက်ရမယ်ရေနဲ့လည်းညစ်ကြေးတွေဆေးရမယ်ရေနဲ့လည်းအပြင်ညစ်ကြေးတွေအလုံးဆေးရမယ်ရေနဲ့အတွင်းညစ်ကြေးတွေအလုံးဆေးရမယ်ရေတောက်ပြီးကြောက်ကောက်ကိုစကူတာရမယ်ရေတောက်ပြီးနှလုံးသားကိုကူးရမယ်ရေတောက်မျက်စိကိုကူးရမယ်ကျွန်တော်မျက်စိအလုံးလည်းရေငတ်တယ်ရှာလည်းရေငတ်တယ်ကျွန်တော်ဆိုအခုတက်တည်ခံတဲ့ချိန်မှာဒီခွက်တစ်ခွက်တောက်ပြီအခုတစ်ခွက်ကုန်သွားပြီမကြည့်တစ်ခွက်ကုန်သွားပြီဒုတိယခွက်ဒီတရားဟောတနာကြီးလေးမှာနှစ်ခွက်တောက်ပြီကိုရိုင်းပြောတာကျွန်တော်တို့ကြတာအထူးဆန်းဝိညာဉ်ရေးရဖြစ်မယ်ဝိညာဉ်ရေးအကြောင်းဖြစ်ကျွန်တော်ကကိုရောကကျွန်တော်တို့ရဲ့တက်တာကိုပြုစုဆောင်ရှောက်တယ်ပြောတဲ့ဟာကျွန်တော်လည်းပြီးတော့ဟိုးဝိညာဉ်ရေးကိုပုတ်ပလိုက်တယ်အဲ့ဒါပါလေမှားတာမဟုတ်ဘူးအတိတ်ပဲနဲ့နဲ့ခိုင်းလုံးပြီးတော့ကိုကပါလေရေကိုထင်သေးသွားပြီရေနဲ့ရေတောက်မယ်ရေချိုးမယ်နှစ်ချင်းခံမယ်အများကြီးပဲရေနဲ့မျက်နှာသိမယ်အခုဆိုရင်လူငယ်တွေပါတော့ပေါက်လာလေရေနဲ့မျက်နှာပေါင်းတယ်မဟာဓမ္မကန်ဒီဆိုရင်တဲ့ကဲကြည်စမ်းကျမ်းစာဖတ်တဲ့နော်ဟိန္ဒူဘာသာရှင်မဟာဓမ္မကန်တဲ့ဟိန္ဒူဘာသာဒါပေမဲ့ကျမ်းစာဖတ်တယ်ကျမ်းစာဖတ်ပြီးတော့ပေါက်သွားတယ်ဘာပေါက်လဲမဟာဓမ္မကန်ဒီဟာတဲ့သူ့အသက်60မှာသွားမရှိတော့ဘူးဘာဖြစ်လို့လဲဟိန္ဒူတွေကအနစ်နာခံလုံးနော်အနစ်နာခန္ဓာနော်တရားကျင့်တာကျန်တာမြတ်ခံတအားလုံးလုံးတော့သူအိန္ဒိယလူမျိုးတဲ့အနစ်နာခံလုံးတော့
အသက်60မှာသွားကုန်လုံးကျိုးပြီမန္တကနေမှာအသက်60မှာသွားမရှိတော့ဘူးဒါပေမဲ့ကျန်းစာဖတ်လာတော့သဘောပေါက်သွားတယ်ဘာသဘောပေါက်လဲအသက်120သက်ရှိမှဆိုသဘောပေါက်သွားတယ်ပေါက်ပါလို့လဲသူနဲ့နာခသွားရကျိုးခဲ့ပြီမဲ့အသက်နဲ့အသက်ပြန်ရှင်အောင်ဘာလို့တလဲဆိုတော့တခုပြောမယ်နော်ညအိတ်ခါနီးမှာရင်နှွေးမှာစိန်တယ်ကြည်စမ်းမဟာတဝကလည်းညအိတ်ခါနီးတိုင်းညတိုင်းမအိတ်ခင်မှာရင်နှွေးမှာခန္ဓာကိုစိန်တယ်ဘယ်လောက်ထိစိန်လဲမိနစ်30စိန်တယ်တဲ့တခါလေအိတ်တယ်အိတ်ပျော်တယ်တဲ့ရေစိန်ပြီးတော့နော်အိတ်ပျော်တယ်အဲ့ဒါပါရတယ်လို့သူတို့မီးတော့ဝိညာဉ်နှိုးတယ်လို့ပြောတယ်ဖယားသခင်နဲ့စကားပြောခွင့်ရတယ်ဟိန္ဒူကဖယားသခင်နဲ့စကားပြောတယ်ရှင်မတဲ့ခိုင်ငါတို့ကလုံးဖတ်တယ်ဖယားသခင်စကားပြောတယ်ရေနဲ့ဆင်ပြီးတော့ခရိယမဟုတ်ဘဲနဲ့ရေနဲ့ဆင်ပြီးတော့ဖယားသခင်စကားပြောတယ်ကျွန်တော်တို့ဒီနေ့ခရိယန်တချို့တွေကြတော့ခရိယန်သားဖြစ်တာမပြောင်းလဲဘူးမိဘဆွေမျိုးချင်းတွေခရိယန်ဖြစ်လို့ကချင်တွေခရိယန်ဖြစ်လို့အဖေမေအားလုံးနဲ့ဆွေမျိုးအားလုံးခရိယန်ဖြစ်လို့ရိုးရခရိယန်ဖြစ်လို့ငါတို့ကခရိယန်မျိုးกว่าခရိယန်မျိုးဆိုမရှိဘူးအမျိုးနဲ့မတော်ဘူးနိုင်ငံတော်တဘောပေါက်လေအော်စရာကောင်းလေတဘောမပေါက်လေကြက်ကြံခဲ့လေတဘောပေါက်လေတကူကြီးလေတဘောမပေါက်လေမိမိရပါလေချီနှောင်မှုများလေပေါ့အော်စရာဆိုရင်ကျွန်တော်ဆိုခုကျေးဇူးတော်ကြောင့်ကြီးကိုသဘောပေါက်လာတာတဖြည်းဖြည်းနဲ့သဘောပေါက်လာတယ်အခုဆိုရင်ကျွန်တော်နဲ့နော်ဆုတောင်းခံတဲ့လူတွေဆရာဥပကျွန်တော်တည်တော့မယ်ဟောဘာများဖြစ်လို့တော့ဆိုညအိပ်ပြီးမနဲ့ထလာရင်တဲ့ဘိုက်ကြီးတအားဖောင်းပြီးတော့ဘိုက်တအားဆာပြီးတော့အစာမြင့်တအားဆာလုံးပြီးဘိုက်တအားဖောင်းပြီးတော့ကောင်းမှုပြီးတော့မထနိုင်ဘူးတဲ့အော်ဟုတ်လားကျွန်တော်တို့ပြောလေလေတလားလို့လေမလဲနိုင်ဘူးတဲ့ဟုတ်ပြီဘာပြောလဲမနဲ့ထလာတဲ့အိမ်သားကိုသွားပြီးတော့ဖင်ကိုရေလောင်းရေဆူခိုင်းဘလို့ဆူခိုင်းမလဲဆိုတော့ကိုနီကိုဟန်နဲ့ဆူခိုင်းနော်ဖြစ်နိုင်လက်နဲ့ဆူခိုင်းဖြစ်နိုင်နော်အဝတ်စားနဲ့ဆူခိုင်းဒါမှမဟုတ်စလုံးပေါ်မှာသွားထိုင်အဲ့ဒါဘာဖြစ်လဲလေလေတဲ့လေလေရင်အတွင်းနိုင်ရှိတော့ gas အလုံးထွက်သွားရင်တွေးကြောရီတအားအညောင်းပြေတယ်ကျွန်တော်စမနဲ့ထလာနဲ့ဖင်ကိုရေမြစုခိုင်းတယ်လေလေတာဘရူဆိုတော့နားထောင်တဲ့လူတွေကဟာတော်တန်ကျေပါလားအေးအထဲမှာရှိတဲ့ gas นี่เนาะသူတို့ခမရထွက်ပေါက်မရှိလို့ဒုက္ခရောက်တယ်ထွက်ခိုင်းတယ်ပတ်ဆက်မှာမထွက်ခိုင်းမနဲ့အောက်ပိုင်းမစင်လွတ်နေတဲ့ထွက်ခိုင်းတယ်ညအိတ်ခါနီလဲဖင်ကိုရေဆွပြီးတော့လေလဲတယ်လေလဲပြီးတော့အိတ်တော့အိုးညအိတ်ကဘလောက်အောင်ဆရာကောင်းလဲတအားတက်တာလေရေကကျွန်တော်တို့ရဲ့ပင်ပန်းနွန်းနဲ့စိတ်ထားမကောင်းတဲ့ຢာတွေနဲ့ stress အလုံးကို short ချပေးတယ်တန်ရှင်းတော်ဝင်တော့လည်းစကားပြောခွင့်ပေးတယ်ဆိုရင်နဲ့ဝင်းညောင်နဲ့မွေးရင်တဲ့နိုင်ငံတော်ဝင်လို့ရတယ်နိုင်ငံတော်ဟာအားအင်ဆိုင်ပြီးတော့တနက်ခံပြီးတော့ဓာတ်ခံပြီးတော့ကြိုးစားအားထုတ်ပြီးတော့တိဆောက်တာမဟုတ်ဘူးနာခံပြီးတော့ဝင်ရတာနိုင်ငံတော်ဝင်ရတာမြန်မာနိုင်ငံမှာတော့ဘာသာပြန်တဲ့ခါမှာနိုင်ငံတော်တည်ထောင်နေဆိုတော့နော်ဆရာကြီးတို့ဘာသာပြန်နိုင်ငံတော်တည်ထောင်ဆိုတဲ့တချင်းဆိုနိုင်ငံတော်တည်ထောင်ပါစီတော့နိုင်ငံတော်တည်ထောင်မယ်အနာကမှာသွားထားပြီးတော့ကိုကမရောက်သေးဘူးဖြစ်နေမဟုတ်ဘူးဝင်ရမယ်ဆိုတော့ကျွန်တော်တို့မှာပြောင်းလဲခြင်းနဲ့ပတ်သက်လိုက်ဘာလုပ်ရမလဲဆိုတဲ့စကားလုံးကလှုပ်ခြင်းနဲ့မဟုတ်ဘဲနဲ့ဘာဝတ္တရားရှိတယ်လဲလို့မေးလိုက်ရင်တော့ဝတ္တရားနဲ့ပြောရင်သိကောင်းတော့ဝတ္တရားနဲ့လှုပ်တာကတော့ action ပေါ့ဝတ္တရားကြတော့အတွင်းအားလုံးပြောင်းလဲတာပေါ့ဝတ္တရားဆိုတာအတွင်းအားလုံးပြောင်းလဲဆိုပါတော့ကျွန်တော်အမိကိုကျွန်တော်ပြည့်စုံဆောင်ရှောက်မယ်လို့နော်ဆုံးဖြတ်တဲ့ဟာကဝတ္တရားအမေကိုကျွန်တော်ပြုစုဆောင်ရှောက်မယ်လို့ဆုံးဖြတ်တာဝတ္တရားဆိုဝတ္တရားအမေကိုပြုစုဆောင်ရှောက်တဲ့ဝတ္တရားကျွန်တော်ယူမယ်လို့ဆုံးဖြတ်ပြီးရင်တော့အမေကိုတော့ပြုစုဆောင်ရှောက်နေစရာမလိုနော်ဝတ္တရားကသူ့ကိုဆောင်ရှောက်ပြီဆိုအမေလိုအတိုင်းကျွန်တော်အစဉ်သင့်ဖြစ်ပြီအဲ့ဒါကိုဘာလို့ရမလဲလို့မင်းနေစရာမလိုအမေကိုဆောင်ရှောက်ဘာလို့ရမလဲအမေကိုတော့မင်းနေစရာမလိုမမေးဘဲနဲ့သိတယ်ဝတ္တရားရှင်းသိတယ်
ဆိုတော့ဘာလို့ရမလဲဆိုတော့ဘာဝတ္တရားကိုအဋိဌာန်ပြုမလဲဆိုဒီမှာပြောလေ we are only responsible for our own choices and action ကျွန်တော်တို့ကတဲ့ကျွန်တော်ရွေးချယ်ထားသောအရာနဲ့ကျွန်တော်တို့ရဲ့လုပ်ရတဲ့အားလုံးတွေဝတ္တရားရှိတယ်ကဲကြည်စမ်းဆိုတော့ကျွန်တော်ရွေးချယ်ထားတဲ့အရာကျွန်တော်လှုပ်ရှားမှုအားလုံးတွေဝတ္တရားရှိတယ်ကျွန်တော်ဘာရွေးချယ်လဲနာခံမယ်လို့ရွေးချယ်ရင်နာခံတဲ့ဝတ္တရားရှိတယ်ခွန်းလွတ်မယ်လို့ရွေးချယ်ရင်ခွန်းလွတ်တဲ့ဝတ္တရားရှိတယ်နှိမ့်ချမယ်လို့ရွေးချယ်ရင်နှိမ့်ချတဲ့ဝတ္တရားရှိတယ်တွားပြီးတော့နှိမ့်ချနေစရာမလိုဘူးကျွန်တော်နှိမ့်ချဖို့အတွက်လေလူသွားရှာစရာမလိုဘူးအမြဲတမ်းရောက်လာမှာကိုစီကိုကျွန်တော်နာခံဖို့အတွက်လူသွားရှာစရာမလိုဘူးနေ့တိုင်းရောက်လာမှာကျွန်တော်ခွန်းလွတ်ရမယ်လို့သွားရှာစရာမလိုဘူးနေ့တိုင်းရောက်လာမှာကျွန်တော်လိုက်ရှာစရာမလိုဘူးနေ့တိုင်းရောက်လာမှာကျွန်တော်နာမအကုန်လုံးရှိတယ်ကျွန်တော်ခွန်းလွတ်မဲ့လူအနာမအကုန်လုံးရှိတယ်နှိမ့်ချမဲ့နေရကိုနေရာမှာနေရရှိတယ်နာခံမဲ့နေရဘဝမှာအကုန်လုံးရှိတယ်ဝတ္တရားနဲ့ဒိဋ္ဌာမဲ့လူလား we are not responsible for the choices of others သူများရွေးချယ်ထားတဲ့အရာနဲ့သူများလှုပ်ရှားမှုမှာကျွန်တော်ဝတ္တရားမရှိဘူးသူများကိုပြောင်းလဲခံလို့မရဘူးယနေ့သူတစ်ပါးရဲ့နော်ရွေးချယ်မှုကိုကိုယ်ကနေပြီးတော့တရားသွားစီရင်ဆရာမလို့ဘာလို့ဖယားသခင်စီရင်လိုက်မယ်ကျွန်တော်တို့ကမိမိရွေးချယ်တဲ့အရာကိုဝတ္တရားမယူဘဲနဲ့သူများရွေးချယ်တာကိုနော်တွားပြီးတော့ဝေဖန်စီရင်လုပ်တဲ့ခါမှာထိရောက်မှုလုံးဝမရှိဘူးထိရောက်မှုရှိဘူးအဲ့ဒါကြောင့်ဗျာဒိတ်ကျမ်းမှာလည်းရေးထားတယ်နိုင်ငံတော်နဲ့ပတ်သက်ပြီးတော့ဗျာဒိတ်ကျမ်းခန်းရဲ့7အငယ်1ကနေ19ကိုလုံးဖတ်ကြည့်ပါနော်ဗျာဒိတ်ကျမ်းခန်းရဲ့7အငယ်1ကနေ19ကိုဖတ်ကြည့်ပေါ့အဲ့ဒီ1ကနေ19ကိုကျွန်တော်မဖတ်ဒီနေ့တော့15ပဲဖတ်မယ်15ဗျာဒိတ်ကျမ်းခန်းရဲ့1အငယ်15မှာ7အငယ်15မှာတခင်ခရစ်တော်ကရှင်ယောဟန်ကိုပြောပြတယ်တခင်ခရစ်တော်ကရှင်ယောဟန်ကိုနော်ဖြစ်လာမယ့်အရာကိုပြပြီးတော့ကောင်းကင်ဘုံမှာအော်တဲ့အတန်ကိုနားထောင်ခိုင်းတယ်ဆိုတော့ရှင်ယောဟန်ကကောင်းကင်ဘုံမှာအော်တဲ့အတန်နဲ့လောကနဲ့သူကြားတယ်ဘာကြားတယ်လဲဆိုတော့ the seven angels sounded his trumpet ကောင်းကင်တမန်ခုနှစ်ပါးမြောက်သောသူကနေပြီးတော့သူ့ရဲ့ trumpet ကိုတန်ပြုတ်တယ် trumpet ဆိုတော့ဗာလေဘုံလာခရလားမသိနော်သူ့ရဲ့ခရမဟုတ်တာလားသူ့ဘုံကိုတီးလားမသိဘူး and there were loud voices in heaven ကောင်းကင်မှာအတန်ကျယ်ကြီးကိုကြားတယ်အတန်ကျယ်လုံးတယ်ကျယ်လုံးတယ် which said ဘာတန်လဲလို့မေးတဲ့ခါမှာတော့ the kingdom of the world has become the kingdom of our Lord ဒီစံလောကရဲ့နိုင်ငံတော်အားလုံးဟာတဲ့တခင်ခရစ်တော်နိုင်ငံတော်ဖြစ်လာပြီအောင်ဆရာကျွန်တော်တို့ကနိုင်ငံတော်မဝင်သေးတော့နားလည်နိုင်မှာမဟုတ်နိုင်ငံတော်မဝင်သေးရင်ဒီဟာကိုနားလည်မှာမဟုတ်စကူတော့တင်တို့ပြောစရာအများကြီးရှိသေးတယ်တင်တို့လက်ခံနိုင်မှာမဟုတ်လက်မခံနိုင်ဘူးနိုင်ငံတော်အနာဂတ်မှာမြင်ထားမယ်ဥပမာပြောကြည့်မယ်အေးစစ်စဉ်းစားပေါ့လွန်ခဲ့တဲ့နှစ်ပေါင်းတစ်ထောင်မှာခရစ်တော်ကပြောတာနှစ်ပေါင်းတစ်ထောင်ရှိပြီလွန်ခဲ့တဲ့နှစ်ပေါင်းတစ်ထောင်မှာသူကခရစ်တော်ကပြောတယ်တင်တို့ရေနဲ့တန်ရှင်းသောဝိညာဉ်နဲ့မမွေးရင်နိုင်ငံတော်ဝင်လို့မရဘူးတဲ့အခုတော့ယောဟန်မှာလောကနိုင်ငံတော်အားလုံးဟာခရစ်တော်နိုင်ငံတော်ဖြစ်လာပြီလို့အော်တန်ကြတယ်အော်သွားပြီကြီးညာလိုက်ပြီဆိုလောကနိုင်ငံတော်အားလုံးကခရစ်တော်နိုင်ငံတော်လို့ကြီးညာလိုက်ပြီနှစ်ပေါင်းတစ်ထောင်ရှိပြီနော်ဟုတ်ပြီကြပြောမယ်ရှင်ပေါလုကလွန်ခဲ့တဲ့နှစ်ပေါင်းတစ်ထောင်တုန်းကသူကပြောတယ်net ပြန်ခရစ်တစ်ဘက်ကခရစ်တော်လာတော့မယ်နိုင်ငံတော်ထောင်တော့မယ်လို့ပြောတယ် net ပြန်တစ်ဘက်က very urgent net ပြန်တစ်ဘက်ကရှင်ပေါလုကပြောတယ်တမန်တော်အားလုံးကလည်းပြောတယ်နိုင်ငံတော်လာတော့မယ်ခုလာတော့မယ်အားလုံးက urgent လာတော့မယ်ကြီးညာတယ်ဆိုတော့သူတို့ဝင်ရမှာပေါ့လာမှာပေါ့ကိုရောလည်းပြောတယ်တင်တို့အားလုံးမသိခင်မှာနိုင်ငံတော်လာမယ်တဲ့ဆိုတော့တင်တို့အားလုံးသူတို့မသိခင်မှာနိုင်ငံတော်လာမှာမှန်တယ်လာပြီဒါမဲ့သူတို့ကအဲ့လိုနိုင်ငံတော်ထဲမဝင်မဲနဲ့အနာဂတ်ကိုရွှေ့တဲ့အတိုင်းပဲအမြဲတမ်းရွှေ့ရင်သူတို့မသိခင်မှာသူတို့ဝင်လို့မရတော့ဘူးကဲရှင်ပေါလုပြီးတော့ the early church fathers အဲ့ဒီဆိုတာနှစ်ပေါင်း100ကြာလာတဲ့ခါမှာနှစ်အခုဗျာဒိတ်ကျမ်းတွေမှာရေးလာတဲ့ခါမှာဗျာဒိတ်ကျမ်းက AD 90မှာရေးတာဟုတ်နော်
နှစ်ပေါင်း100ကြာလာတဲ့ခါမှာဝိညာဉ်ဖခင်တွေအများကြီးရှိလာမယ်အများကြီးတွေကနိုင်ငံတော်မဝင်မဲနဲ့လာမဲလို့သူတို့မျှော်ရင်သူတို့တည်တဲ့အထိမျှော်ရင်သူတို့လည်းမဝင်ရသေးဘူးအဲ့လိုနဲ့နှစ်ပေါင်း200နှစ်ပေါင်း300နှစ်ပေါင်း400ဝိညာဉ်ဖခင်အားလုံးနဲ့ပေါ့ဘီဘီရှော့ဘီတင်အောင်ဆရာတွေအားလုံးဟာလာမယ်လို့အကုန်လုံးပြောထားတယ်နဲ့ပြန်လာမယ်လို့ပြောတယ်မလာနော်သူတို့ဘာဖြစ်တယ်ဆိုတော့မလာဘူးလို့ထင်ပြီးတော့စောင့်နေတည်တဲ့အထိဝင်မှာမဟုတ်အခုတော့1800ကျော်လာတဲ့ခါမှာလွန်ခဲ့တဲ့နှစ်ပေါင်း200ပေါ့1800ရောက်လာတဲ့ခါမှာတော့အမေရိကန်နိုင်ငံမှာရှိတဲ့ Scofield ဘာပြောဆို rapture လာမယ်တဲ့ခရစ်တော်လာမယ်လို့မပြောတော့ပဲ rapture လာမယ်ဆိုခရစ်တော်လာမယ်ဆိုတာကို rapture လို့သူတို့နာမည်ပြောင်းသွားတယ်ဟုတ်ပြီနော်ဖတ်ထားရှင်ပေါလုမှာလာမယ်လို့ပြောတယ်100 200 300 400 500 600 900 800 900 1000 1100 1200 1300 1400 1500ကြည်စမ်း1600 1900 1800မှာ rapture လို့ဘာသာပြန်တယ်ခရစ်တော်လာမယ်တဲ့နော်အဲ့မှာတန်ရှင်းသောသူတွေကိုချီးမြှောက်မယ်တဲ့ဟုတ်ပြီအဲ့ဒီခါကျတော့ဘာဖြစ်ဆိုတော့ rapture လို့ပြောတော့ခရစ်တော်လာမယ်ဆိုတာကို Jesus come again ဆိုတာပြန်လာမယ်ဆိုတာတို့က second coming လို့ပြောင်းလိုက်တယ်စကလုံးတက်လိုက်တယ် rapture နဲ့ second coming ဘာဖြစ်လဲခရစ်တော်ပြန်လာမယ်မဟုတ်တော့ဘဲနဲ့ဒုတိယပြန်လာမယ်လို့နာမည်တက်လိုက်ဒုတိယဆိုစကလုံးထည့်လိုက်တယ်ဒုတိယပြန်လာမယ်လို့စကလုံးထည့်လိုက်တော့အခုမလာသေးဘူးဒုတိယလို့ပြောတယ်ဟုတ်ပြီအခုမလာသေးရင်ရှင်ပေါလုတို့ဝင်လို့ရမလားမလာသေးတဲ့ဟာကိုသူတို့မဝင်လို့မရတော့ second လို့ထည့်လိုက်တဲ့ပြန်နဲ့ကိုရောလာမယ်ဆိုတာကိုအခု second coming ဆိုမလာသေးဘူးဆိုတော့ရှင်ပေါလုဝင်လို့မရတော့နှစ်တရာတော့ဝိညာဉ်ဖခင်တွေအလုံးဝင်လို့မရတော့200ဝင်လို့မရနောက်ဆုံးနှစ်ပေါင်း1500မာတင်လူတာလည်းဝင်လို့မရတော့ဂျွန်ဂယ်ဝင်းလည်းဝင်လို့မရတော့ဒီအယ်မူရီတို့ဝင်လို့မရတော့ဂျွန်ဝက်စလီတို့အခုကျွန်တော်တို့တင်အောင်ဆရာကြီးလည်းဝင်လို့မရတော့ကျွန်တော်လည်းဝင်လို့ရမှာမဟုတ်တော့ဘာလို့လဲ second coming မလာတဲ့အတွက်ဆိုတော့ second ဆိုထည့်လိုက်တော့ကြောင်ဘာပြဿနာပေါ်လဲနှစ်ခါပဲလာမယ်လို့ပြောတာဟုတ်အဲဒါကြောင့်နှစ်ခါဆွဲစကလုံးမတုံးနဲ့အဲ့ဒါ2008မတုံးနံပါတ်1နံပါတ်1တာအဲ့ဒါမတုံးနဲ့ပြန်လာတယ်ဆိုတာအချိန်ပေါင်းများဆွဲလာလို့ရတယ်ကျွန်တော်လည်းအမေရိကန်တို့ဥရောပတို့သွားတဲ့ခါမှာသူတို့ကဆရာပြန်လာမလားတဲ့အေးပြန်လာမယ်ဆိုသူတို့ပြန်သွားတယ်ဆရာပြန်လာမလားပြန်လာမယ်ကျွန်တော်အခု USA ကိုနော်5 6ခါ6ခါသွားပြီမနေ့တော့2019မှာစဉ်3ချိန်သွားတယ်တနေ့ထဲမှာပြန်သွားတယ်ပြန်လာမလားပြန်လာမယ်ဆိုတဲ့အိပ်ပေကအချိန်များစွာသွားလို့ရတယ်ဒါပေမဲ့ second ထည့်လိုက်ပြီဆိုရင်တော့ဒုတိယအချိန်ပဲပြန်လာမယ်ဆိုရင်တော့2ချိန်ပဲသွားလို့ရတယ်အဲ့ဒါအိပ်ပေကျွန်တော်တို့တခင်ခရစ်တော်အချိန်ပေါင်းများစွာပြန်လာလို့ရတဲ့ဟာကိုနော် second coming နဲ့တပ်ပြလိုက်တဲ့ပြန်နဲ့နောက်ဆုံးတော့တရားစီရင်ခြင်းပဲကျွန်တော်ကနာမည်တက်လိုက်တော့ second coming ရဲ့အိပ်ပေကနောက်ဆုံးတော့တရားစီရင်ခြင်းကိုသွားပြီးတော့လက်ညှိုးထိုးတော့မလာသေးဘူးဟုတ်တာပေါ့နောက်ဆုံးတော့တရားစီရင်ခြင်းမရှိသေးဘူးဒါပေမဲ့နိုင်ငံတော်မှာမြေးလာတဲ့ဆိုတော့လက်မခံသေးတဲ့အတွက်ကိုလည်းဝင်လို့မရတော့အဲ့တော့ကျန်းစာကိုကျွန်တော်နားလေတဲ့ခါမှာပြန်လာမယ်ဆိုတာကိုရောနိုင်ငံတော်တည်ထောင်ဖို့လာတယ်ဆိုတာနားလေတော့အချိန်မရွေးကျွန်တော်ကိုရောလည်းတွေ့လို့ရတယ်နိုင်ငံတော်တည်ထောင်ဖို့လာမယ်ဆိုတာနားမလဲပဲနဲ့ second coming ဆိုပြီးတော့တရားစီရင်ဖို့ပဲလာမယ်ဆိုရင်တော့နောက်ဆုံးတော့နေ့တရားစီရင်မင်းနေမှလာမယ့်ဟာကိုတော်တော်ပေါက်တဲ့ခါမှာနိုင်ငံတော်မှာသူမလာတော့တဲ့အတွက်ကျွန်တော်ကမတွေ့ပဲနဲ့နေရတော့မတွေ့ပဲနေရင်တဲ့ဒီဟာတွေလက်မခံနိုင်တော့ဘူးအဲ့ဒါကိုတော့တင်တို့လက်ခံနိုင်မှာမဟုတ်ဘူးယနေ့ကျွန်တော်ခုနပြောပြီးဒိတ်ကိုဖတ်တယ်လို့မြောက်များစွာသူတို့ကိုတော်လာမယ်ဆိုလက်မခံဘူး second coming ပဲလက်ခံတယ် second coming ရဲ့ဆိုတာနောက်ဆုံးတော့နေ့နောက်ဆုံးတော့တရားစီရင်ခြင်းအဲ့ဒါပဲလက်ခံတာဟုတ် so rapture ဆိုတဲ့ပြဟာနောက်ဆုံးတော့တရားစီရင်ခြင်းမဟုတ်ဘူးတန်ရှင်းသောသူတွေကိုချီးမြှောက်ခြင်းဆိုတော့ခုနိုင်ငံတော်ဝင်တာချီးမြှောက်ခါတယ်လေအခုတင်တို့ငါပြောစရာအများကြီးရှိတယ်တင်တို့လက်ခံနိုင်မှာမဟုတ်ဝိညာဉ်တော်ကပြောမယ်ဝိညာဉ်တော်ပြောလာတဲ့ချီးမြှောက်ခံရပြီကျွန်တော်စခုမြန်မာနိုင်ငံမှာနေတဲ့မြန်မာနိုင်ငံသားအလုံးကိုချစ်တယ်ဘာဖြစ်လို့လဲကြည်စမ်းကျွန်တော်ပြောင်းလဲလို့လေသူတို့ပြောင်းလဲလို့မဟုတ်ဘူးကျွန်တော်ပြောင်းလဲလို့ကျွန်တော်ပြောင်းလဲရင်အကုန်လုံးချစ်လို့ရပြီခွင့်လို့ရပြီတင်တို့ငါပြောစရာအများကြီးရှိသေးတယ်တင်တို့လည်းခံနိုင်မှာမဟုတ်ဘူးဘာလို့လဲမခံလဲမပြောင်းလဲလို့
ပြောင်းလဲလို့အခုဆရာဝန်ကြီးကနောက်ဆုံးတွေ့ရှိချက်တစ်ခုရှိတယ်ဘာလို့ဆိုအတန်ဝင်ရင်အတန်ပြက်ရင်အတန်ချောင်းဆိုးရင်အတန်မှာအခက်ခဲကြုံရင်တဲ့ကျွန်တော်တို့ကဘာဖြစ်လဲအတန်မှာခက်ခဲကြုံအတန်ဝင်ရင်အတန်အောဖြစ်ရင်ကျွန်တော်ကအော်လေပင်းနာတယ်လို့စီးလိမ့်တယ်ကျင်းနဲ့ထညက်ရည်တောက်တယ်နော်ချောင်းဆိုးစီးတွေတောက်တယ်လေဟုတ်တယ်နော်အခုနောက်ဆုံးသိပ္ပံပညာရှင်တွေတွေ့တာအဲ့ဒါမဟုတ်ဘူးတဲ့အုတ်နှောက်တဲ့အုတ်နှောက်မှာဒီအတန်ကိုတောင်ဝင်ကြတဲ့အုတ်နှောက်ကတဲ့ရောင်နေလို့တဲ့ကြည်စမ်းအုတ်နှောက်မှာဒီအတန်ပန်းကိုတောင်ဝင်ကြတဲ့အုတ်နှောက်ကရောင်နေလို့အဲ့လိုဖြစ်တာဘာဖြစ်လို့ရောင်တာလဲကျွန်တော်ကအတင်းအဓမ္မအော်ဟစ်ပြီးတော့တုံးလို့တရားဟောတယ်လဲအာရပါရအော်ပြီးတော့ဟစ်တယ်တချင်းဆိုအာရပါအော်မူရလည်းမှလည်းကြီးကျယ်သွားတဲ့ခါကျတော့ရောင်သွားတယ် neurological inflammation လို့ခေါ်တာပေါ့အုတ်နှောက်သွေးကြောထဲမှာအဲ့ဒီအတန်ပိုင်းတောင်ဝင်ယူတဲ့လူကရောင်သွားတယ်အဲ့တော့အဲ့ဒီရောင်သွားတဲ့ဟာမကုပဲနဲ့ဒီဟာပဲကုတယ်ဆိုလို့ရှိရင်တဲ့အဲ့လူဟာရေရှည်မသွားတော့ဘူးနားလေးလာမယ်အသက်တူလာမယ်ကြည်စမ်းနားမလဲတော့သူတွေကဒါကိုမကုဘူးဒါပဲကုတယ်ဒါပဲကုရင်ပျောက်မယ်ဒါမဲ့ဒီဟာကအလူလဲခံရမယ်ရှင်နေဒီခုတော့ပြောရတာပဲလေနိုင်ငံတော်မဝင်မဲနဲ့ခရိယန်တက်တာနဲ့ပဲတွားနေရင်တော့အလူလဲခံရမယ်ခရိယန်တက်တာတွားရင်လူလဲခရိယန်นี่အလူလဲခံရတယ်ခွလို့ရမယ်လို့တအားများလို့တို့ခံရတယ်နှိမ့်ချမင်းနဲ့တအားများလို့တို့ခံရတယ်နာခမဲ့ရတယ်တအားများလို့တို့ခံရတယ်ဘာလို့လဲသူတို့ကလှုပ်ချင်းတဲ့သဘောပေါက်တာကိုဖြစ်ချင်းတဲ့သဘောပေါက်လေအဋိဋ္ဌာန်နဲ့မတော်ဘူးအဲ့တော့ဒီနေ့ရေနဲ့တန်ရှင်းတော်ဝိညာဉ်တော်ဟာကျွန်တော်တို့ခိုင်းစားမလားမဟုတ်ဘူးမခိုင်းစားဘူးကျွန်တော်တို့ပြိုးထောင်မှာရေကကျွန်တော်တို့ဘာလို့မလဲကျွန်တော်တို့ပြိုးထောင်မှာရေနဲ့တန်ရှင်းတော်နဲ့မွေးလာတဲ့လူဟာအော်ဘွယ်ကောင်းတဲ့ rapture ပေါ့ထာဝရအသစ်ပေါ့ဖယားသားသမီးပေါ့လောကစัจ java လာမှာမဖြစ်နိုင်တော့ရဖြစ်သွားတာပေါ့အဲ့လောက်အော်ဘွယ်တွေကိုကိုတော်မိတ်ဆက်ပေးနေတယ်နိုင်ငံတော်ဝင်တဲ့လူကတော့အဲ့ဒါတွေနားမလည်နိုင်ဘူးလူရဲ့အုံနှောက်နဲ့လက်တွေ့ပြတ်နိုင်တဲ့ຢာတွေသူတို့ကနားလည်ဖို့ကြိုးစားမယ်ကိုတော်ရှင်းပြတော့သူတို့နားမလည်နိုင်တော့မနာခံရင်နားလည်လို့မရဘူးမနာခံရင်နားမလည်လို့မရဘူးကျွန်တော်တို့နိုင်ငံခြားနေပြီးတော့မြန်မာနိုင်ငံပြန်လာတာ1994မှာပြန်လာတယ်1994မှာနိုင်ငံခြားပြန်လာတာဘယ်လိုလာတယ်ဆိုတော့အဋိဋ္ဌာန်နဲ့ပြန်လာတာပြောင်းလဲပြီးပြန်လာတာကျွန်တော်တို့ကနိုင်ငံခြားမှာနေခဲ့တော့လေမြန်မာနိုင်ငံသားတွေရဲ့စိတ်ဓာတ်ကိုမွေးခဲ့တော့မှာပေါ့1986နဲ့1994ထိ8နှစ်ဘန်ကောက်နဲ့ဖိလစ်ပိုင်မှာနေခဲ့တော့ကကျွန်တော်တို့ကမြန်မာနိုင်ငံသားတွေတွေးခေါ်နေဆိုရင်တော့ဗာလေအမေရိကသွားဖို့ပဲအားလုံးကကြိုးစားတာဘန်ကောက်မှာနေတဲ့မြန်မာနိုင်ငံသားအားလုံးနဲ့ဖိလစ်ပိုင်မှာနေတဲ့မြန်မာနိုင်ငံသားအားလုံးကအမေရိကသွားဖို့ပဲစဉ်းစားတာကျွန်တော်တို့လည်းအမေရိကသွားဖို့ပဲစဉ်းစားတာဒါမဲ့ဖိလစ်ပိုင်မှာတောင်ပေါ်မှာရက်40စာရှောင်ပြီးတော့ကိုရီးယားဝိညာဉ်ဖခင်နဲ့တွေ့တဲ့ခါကျတော့ပြောင်းလဲသွားတယ်ဘယ်လိုပြောင်းလဲလဲအမေရိကဘသွားဖို့စဉ်းစားတဲ့ဟာကလူသားရဲ့အမြင်လူသားဖမ်းနိုင်တဲ့အမြင်အခုတော့ရေနဲ့တန်ရှင်းသောဝိညာဉ်တော်ကကျွန်တော်ပြိုးထောင်လိုက်ပြီးတော့ဖျားစကတကင်စကားနာခံလိုက်တဲ့ခါမှာတော့အမေရိကဟာကျွန်တော်ရဲ့ပန်းတိုင်မဟုတ်ဘူးမြန်မာနိုင်ငံကျွန်တော်ပန်းတိုင်ဖြစ်လာတယ်ဘာဖြစ်လဲဟိုမှာခွင့်ရမယ်လို့မရှိဘူးဒီမှာခွင့်ရမယ်လို့ရှိတယ်ဒီဟာကိုတော့ကျွန်တော်လမ်းပြမယ်ပြန်လာတော့ဖိလစ်ပိုင်ရဲ့94မှာရန်ကုန်ပြန်ရောက်တော့ရန်ကုန်မှာရောက်လာတော့လူတွေကပြောနိုင်ငံခြားပြန်နေမရတဲ့ဥပဥနဲ့သူစနေတော်မိုဆမတ်တော်ခိုင်ပေါ့နော်ဥပဥလို့လေမရနိုင်ငံခြားပြန်နေနိုင်ငံခြားရှင်းနေနေတဲ့ကြောင့်ပတ်စံအများကြီးပါလာမယ်နော်အရင်နေအများကြီးပါလာတယ်ဗာစီးပွားရေးလုပ်မလဲတို့ထင်တာပေါ့ကျွန်တော်ရန်ကုန်လေစိတ်ရောက်လာတော့ပတ်စံတပြားမှပါမလာဘူးပတ်စံမရှိဘူးစာအုပ်တွေကတော့အများကြီးတည်လာတာပေါ့မြန်မာနိုင်ငံမှာစာအုပ်မှမရှိတော့ဘူးနော်မြန်မာနိုင်ငံမှာစာအုပ်မရှိတော့ဖိလစ်ပိုင်စာအုပ်တွေအများကြီးတည်လာတယ်စာအုပ်ကတော့ပုံနဲ့10ပုံတည်လာတယ်10ပုံတပုံတည်ခါကြီးပဲနော်ဒေါ်လာ100ကျော်ကြတယ်ပုံနဲ့10ပုံတည်လာတယ်ဆို10ပုံဆိုတော့ဒေါ်လာ800ပေါ့ဒေါ်လာ800အခုပေါက်စင်းနေဆိုတော့ဒေါ်လာ7သိန်းပေါ့မြန်မာငွေ7သိန်းပေါ့တည်ခါပေါ့စာအုပ်တည်ခါ
人工要到路里头路米嘞，看伢路不上巴拉的，没巴拉乌，巴路没巴拉的，没西乌，巴路没西的说，啊，这路不上的嘛，没变来了，啊，这一摊的变来了，就把用的这一摊的，那看没随变来了，所以这路拿没来了，人工嘛是水苗的拿没来乌，米大树的拿没来乌，不都嘛都拿没来了，啊，巴路没来的，哈，这路巴路嘛，我过了时候拿看嘛我说。都拿没来了，把那看嘛了说，我老表了就弄嘛我，我老看了弄嘛就弄拿没来了，但是那边没弄乌了，哎，弄嘛我，但那表示弄没西嘛呀的，哎，没西的给啥没修？你嘛那个嘛，但那表演那个吃头把面一样嘛呀的，哎，给啥没修？别人没要了就比，他们要把啥没来，我老追嘛我，他们老追嘛了，他我老在现在里，说的话，没骗人木嘞，拉啥呀嘛，那个吃头把呀嘛，这个嘛好不？那看没，送片 BB， 那看差别，所以啥，苗都讲你呢嘛，胡了啥了，古时里December啦10月你嘛啥了，水苗台湾阿龙呢，美水阿龙啊都不变多个要为了，第二个三十比呢，第二个农民阿呀比呢，拉比家嘞，你都喏把啥嘞，不lo得什么嘞，办不公你家了嚯，那么都嘞，这办东北家都嘞，没弄成了。ตัวเราเลยมันรู้จักเรามีน้ำปีไหนมาเลยมันเพี้ยนไหนมูเลยขมิ้นเลยมันเอาจะเรามีน้ำภาษาปีเลยมันสันตปีเลยไม่รู้ปีไหนมันเพี้ยนไหนมูเลยแต่มันเพี้ยนนั่นใช้ทับมันไม่ต้องแล้วสมัยมันชาเลยจะเราเลยมันหูน่าขมิ้นจะเราปีไหนมามูเลยมันปีไหนหรอมันนี่ไหนมูเลยมันนี่ไหนแล้วมันปีไหนหรอตัวเราไปมันปีไหนหรอกูเสลีกูมีกูเสงายาวแล้วเรามันปีไหนหรอสุดแบบพี่เลยน่าขมิ้นได้ทำผิวบีน้ำมันเละดอกวูน้ำเละเสียจังไม่ใช่ดอกวูส่วนน้ำมันเละไปเลยน่าขันเลยขันมาคู่เราผิดเลยแต่พอเปล่าเลยกูรู้ว่าตีโน่เละขันให้มาไม่หูเลยหูดาวไม่รู้เละขันให้มารู้เนาะ I have much more to say to you ตีโน่งาเปียวเสียมีอะไรสิดีเลย but you cannot bear ตีโน่น่าเล่นให้มาไม่หูเลยป่าวพี่รู้เลยมันน่าขันน้ำมาเล่นให้มูอันนี้ทำมาใช่มาส่งใช่น้ำมาเลยไหนมูสุดท้ายจะว่าดิมากูเสลียเลยดิมานีวีแล้วนัดทำคนนี้มาฟิลิปปินส์ตัวเราฟิลิปปินส์มาจะวิ่งพาแค่นี้เนาะจันทบุกจีดีไม่สุริยุตินันตัวปีหรอกตัวจะเราไม่คุ้มเลยမြန်မာနိုင်ငံမှာဘယ်လောက်ခက်တယ်လဲဆိုတော့ပြောပါတဲ့နော်ဘယ်လောက်ခက်တယ်လဲဘယ်လောက်နစ်နာလဲဘယ်လောက်ဆုံးရှုံးလဲနော်မြန်မာနိုင်ငံမှာနော်ဘယ်လောက်ဒုက္ခရောက်တယ်လဲဘာခက်ခဲကြီးကြုံတယ်လဲဘာထောက်ပံ့လို့ဆိုပြောပါတဲ့ကျွန်တော်ပြောတယ်ဘာခက်ခဲမှမကြုံဘူးဘာထောက်ပံ့မှလည်းမလို့သူတို့ဘယ်လိုသက်ရှင်နေလဲတဲ့ကိုရောနာခံမှာတော့ဘယ်လိုသက်မရှင်မနေမှာလို့နာခံခြင်းရဲ့အဟံတာမှမရှိဘူးသူတို့အော်တယ်โอ้အဲ့ဒါကြောင့်ဆရာဥပဝါဖိလစ်ပိုင်ကအဆက်အသွယ်မလုပ်ဘဲနေထိုင်တာကိုကျွန်တော်က94ရက်နဲ့2009တက်ဆက်သွယ်မလုပ်ဘူးလေစာလည်းမရေးဘူးဘာလို့လဲနောက်ကြောင်းဖြတ်လိုက်ပြီအကူညီလာမဲ့နေရာတွေအားလုံးဖြတ်လိုက်ပြီဆက်ထည်လည်းအကုန်လုံးမြှုပ်ပလိုက်ပြီလာကေမဲ့လူတွေအားလုံးဖြတ်ပလိုက်ပြီတော်ပြီကျွန်တော်ဒုက္ခရောက်ထွက်ပြေးမဲ့နေရာအားလုံးဖြတ်ပလိုက်ပြီဒုက္ခရောက်ဘယ်သူအကူညီတောင်းမလဲဖြတ်ဒုက္ခဘယ်နေရာပြေးမလဲဖြတ်ဘာကားစီမဲ့ဖြတ်ကျွန်တော်နောက်ကျောင်းမှာနော်ဒုက္ခရောက်ပြေးမဲ့နေရာလမ်းကြောင်းအလုံးမြှုပ်ပလိုက်ဒိတ်ထံပြလိုက်ပြီနောက်မစိုးနာခံပြီးရင်နောက်မစိုးဒီဒိတ်ထံပါရမီကိုရသွားတာဟောဘုရားဘာသာစကားပြောဒိတ်ထံပါရမီရသွားတာဟောဒိတ်ထံပါရမီရပါပြီလေအဒိတ်ထံပါရမီကအတီးတီးလာတယ်ဘုရားဘာသာစကားပြောပါရမီ7ပါးရလာတယ်ဒိဋ္ဌံပါရမီကြောင့်မေတ္တာပါရမီရလာတယ်ပညာပါရမီရလာတယ်နေခမပါရမီရလာတယ်ကြည်စံဒါနပါရမီရလာတယ်ဥပ္ပခပါရမီရလာတယ်တိလပါရမီရလာတယ်အိုး10ခုလောက်ရှိပြီနော်9ခုလောက်ရှိပြီ10ခု30ရှိသေးတယ်နော်ပါရမီအများကြီးရလာတာဗောဘာဖြစ်လို့လဲနောက်ကျောင်းဆိုတဲ့တိုင်ဝမ်စင်ပြတ်သွားပြီလေကျွန်တော်ဒုက္ခဝင်ပြေးမဲ့နေရမလို့တော့မိရှုလိုက်အဖေစီပြေးမယ်မိရှုအမေစီပြေးမယ်မိရှုချင်းတို့မျိုးစီပြေးမယ်မိရှုနောက်ကျောင်းမှာထွက်ပြေးမဲ့ဆုံးရှုံးမဲ့နေရာတွေအားလုံးရှုံးတဲ့ခါပြေးမယ်ဆိုတဲ့လမ်းကြောင်းအားလုံးမိရှုပလိုက်တာဟုတ်
shit to me lo de champion like le but tu si piye male ananda tawara sa chok pi de a phi si piye ma wo na ma le de ne ya twa ma wo so na ma le de ne ya twa do khmya awisa ko twa do ba ya ma do oh na ma le de ne ya twa do tan shin to wi no shin pya me awisa ko twa do tan shin to wi no shin pya le lu ri shin pya lo ma ya do de twe tan shin to wi no shin pya me di ma ba pyo le tin do ko tan shin to wi no shin pya me shin ya fan 16ည7 23 24မှာတင်တော့ငါပြောเสียအများကြီးရှိသေးတယ်ဒါမဲ့တင်တော့လက်ခံနိုင်မှာမဟုတ်ဘူးဒါမဲ့တန်ရှင်းတော်ဝင်တော့လာပြီးတော့တင်တော့ကိုအဲ့ဒီနေရာတုတ်လမ်းပြလိုက်မယ်ကြည်စမ်းကြောက်တဲ့နေရာကိုဝင်တဲ့ခါကျတော့ဝင်တော့လမ်းပြတော့ကြောက်เสียမကောင်းတဲ့နေရာဖြစ်သွားတယ်နားမလဲတဲ့နေရာဝင်တော့နားလဲတဲ့နေရာဖြစ်သွားတယ်မဖြစ်နိုင်တဲ့နေရာဝင်တော့မဖြစ်နိုင်တာမရှိတဲ့နေရာဖြစ်သွားတယ်အော်ဘွေရအော်ဘွေရအော်ဘွေရအဲ့ဒါကြောင့်ကျွန်တော်တို့ဝတ္တရားရှိတာကကျွန်တော်ဆုံးဖြတ်တဲ့နေရာမှာဝတ္တရားရှိတယ်သူများဆုံးဖြတ်တဲ့နေရာမှာကိုယ်ဝတ္တရားမရှိဘူးသူများဆုံးဖြတ်တာကိုယ်ဝတ္တရားမရှိဘူးကျွန်တော်ဆုံးဖြတ်တဲ့ဝတ္တရားရှိတယ်ကျွန်တော်လုံနိုင်တာပါလေကျွန်တော်ပြောင်းလဲစီနေတာကျွန်တော်တို့ပဲရှိတယ်အဲ့လောက်လူအပ်တဲ့ကျွန်တော်တို့ပဲပြောင်းလဲစီနိုင်တဲ့ကျွန်တော်တို့မှာအခွင့်အရေးရှိတာကိုနော်ကျွန်တော်တို့ကနော်အတိတ်ထံပြုပြီးတော့ဆုံးဖြတ်ပြီးတော့မတွားဘူးဆိုရင်ဘယ်လောက်ဆုံးရှုံးပလဲမဖြစ်နိုင်တာရို့တာပြီးတော့ဆုံးဖြတ်နေတာဘာအကျိုးရှိလဲငါသားပြောင်းလဲဖို့ငါယောက်ျားပြောင်းလဲဖို့ငါမိန်းမပြောင်းလဲဖို့ငါအတူပြောင်းလဲဖို့ငါလူမျိုးပြောင်းလဲဖို့ကချင်လူမျိုးပြောင်းလဲဖို့ချင်းလူမျိုးပြောင်းလဲဖို့ဗမာပြောင်းလဲဖို့မဖြစ်နိုင်တာဘာလို့တာပြီးတော့လောကကြီးမုန်းတဲ့အထိစိတ်နာအောင်သွားပြီးတော့ဆုံးဖြတ်ပါလို့ဖြစ်နိုင်တဲ့ရာကျွန်တော်ပြောင်းလဲမယ်ပြောင်းလဲရင်နဲ့လောကသားအလုံးကိုလောကကြီးကိုချစ်တဲ့အထိပြောင်းလဲလို့ရတာပေါ့ဖြစ်နိုင်ပါမလားဆရာတဲ့စာရှောင်ခြင်းဆူတောင်းခြင်းနဲ့မဖြစ်နိုင်တာဘာမှမရှိဘူးစမ်းကြည့်ရမှာဘောမစမ်းကြည့်ပဲတော့ကြိုတင်ပြီးတော့ခံမလို့မရတဲ့ဟာဟုတ်နော်စမ်းကြည့်ပါအရောက်တိုင်းဘုရားရှင်ကောင်းကြည့်ပေးပါစေဒီနေ့တော့ဒီပဲနားမယ်ကိုတော့ကျေးဇူးတော်ချီးမွမ်းပါတယ်ခဏလေးဆုတောင်းမယ်နော်ကိုတော့ကျေးဇူးတော်ချီးမွမ်းတယ်ကိုတော့ကျွန်တော်တို့ကိုဂတိတစ္ဆာဆိုပြီးတော့covenant လို့ခေါ်တဲ့စာချုပ်ဆုံးဖြတ်ချက်တစ္ဆာပေးပြီးတော့တင်တော့ငါ့ကိုတောင်းပါငါပေးမယ်တင်တော့ငါ့ကိုရှာပါတွေ့မယ်တကားခောက်ပါတကားဖွင့်ပေးမယ်တင်တော့ယုံကြည်ပြီးတော့ငါ့ကိုနာခံပါမဖြစ်နိုင်တဲ့ဘာမှမရှိလို့ကိုတော့ဂတိပေးထားတယ်ထိုဂတိကိုကျွန်တော်တို့ဒီနေ့ကျွန်တော်တို့ကိုယ်တိုင်ဆုံးဖြတ်ချက်ပြီးတော့အတိတ်ထံပြုရမယ်ဆိုတဲ့အခွင့်အရေးကိုကြုံပါတယ်ဒီနေ့အတိတ်ထံပြုခွင့်ရပါတယ်ကျွန်တော်လိုပဲကိုတော့ဒီနေ့နားထောင်တော့သူများအတိတ်ထံပြုခွင့်ရတော့သူများလမ်းဖွင့်ပေးတဲ့တော့ကိုတော့ကျေးဇူးတော်ချီးမွမ်းတယ်ယနေ့အတိတ်ဖန်မပြုရသေးတော့သူမတိသေးတော့သူများအားလုံးလည်းကောင်းချီးပေးပါတယ်မြန်မာနိုင်ငံအားလုံးလည်းကောင်းချီးပေးတယ်ဘုန်းတော်ထင်ရှားပါစေတက္ကသိုလ်လုံးလည်းကောင်းချီးပေးဘုန်းတော်ထင်ရှားယနေ့နားမလဲတော့ကြောင့်မတိသေးတော့ကြောင့်ကိုရောရဲ့ကြီးမားသောအတိတ်ထံပြုခြင်းကိုနာခံခြင်းကိုမတိသေးသောကြောင့်အာဒမ်နဲ့အေဝါကယနေ့ကိုရောရဲ့ဆက်သွယ်ပြတ်သွားသောကြောင့်တရားတော်ကြောင့်တပ်ဖြတ်ခြင်းနော်ရက်ဆက်ခြင်းနှိပ်စက်ခြင်းနော်လက်စားခြင်းများအောင်မှာနေတော်သူများအလုံးနဲ့ကောင်းချီးပေးပါကိုရောဘုန်းတော်ထင်ရှားပါတနေ့တော့သူတို့လည်းတိခွင့်ပေးတော်မူပါသူတို့လမ်းကြောင်းပေါ်လာပါစေသူတို့လည်းအတိတ်ထံချက်ခွင့်ပြုပါစေနာမတော်နဲ့ဆုတောင်းမှလည်းဖပါသခင်အာမင်